ဝါအာဒကုသလီနာစာချက်စာတင်ကမ္မထံလုံငါမှာကျွန့်ကျင်ပြီးနေပိဒါသောကုလပုဒ္ဒေနာအမျိုးကောင်းသာဆိုတဲ့ပုဂ္ဂိုလ်သည်အမျိုးကောင်းသာမင်းရောက်ကြသည်ကရဏီယံပြုပင်ပြုတိုက်ပေးသောရာချင်းပြုဝယ်ကိစ္စသည်အတ္တိရှိလေတော့ဤတံကရဏီယံတို့ပြုတင်တဲ့ကိစ္စမှန်သမျှအကျိုးရှိမဲ့လုပ်ငန်းတွေကိုကတံလုပ်ရမယ်အကျိုးရှိတဲ့လုပ်ငန်းကျွမ်းကျင်တဲ့ပုဂ္ဂိုလ်သည်လုပ်တင်လုပ်တဲ့တပြုဝယ်ကိစ္စအကျိုးရှိတဲ့လုပ်ငန်းတွေကိုလုပ်ပါနော်မှန်ပါဗျာယန္တန္တပတ္တံပိသမိသာသေကောသဥဇုသသုဟုဇုသသဝဇောသသမုဒုဏတိမာနိအကျိုးရှိတဲ့လုံငန်းကြွကြရမယ်ဆိုရင်ဘာတွေတပည့်တော်များလုံးရမှာပါတော့ဆိုတော့သေကောသစွန့်နိုင်တဲ့ပုဂ္ဂိုလ်လည်းပဲအတ္တဖြစ်ရ၏တိသေကောသစွန့်နိုင်တဲ့ပုဂ္ဂိုလ်လည်းပဲအတ္တဖြစ်ရမယ်ပါဠိလိုသေကောသဗမာလိုစွန့်နိုင်တဲ့လူတယောက်ဖြစ်အောင်ကြိုးစားလိုက်ပဲကောစာဒုဗိဒဘယ်လိုလူတဲ့ဘာနဲ့လူတာဗျာဗျာဘာတွေစွန့်နေရမလဲဆိုရင်အဋ္ဌနဲ့အနတ္ထအနတ္ထကအကျိုးမရှိတာအဋ္ဌကအကျိုးရှိတာဘယ်သွားပြီးတော့စွန့်နေရမှာလဲအကျိုးရှိတာကိုစွန့်နေရပါအကျိုးရှိတယ်အဋ္ဌလုပ်ငန်းမှာစွန့်နေရမယ်ဟုတ်လားမှန်ပါဗျာဒါဖြင့်အကျိုးရှိတဲ့လုပ်ငန်းဆိုတာကသေကောသအဓိသီလအဓိစိတ်တာအဓိပြင်းအာဘယ်နှပါလဲပါပါဗျာနောက်တစ်မျိုးလက်ပြောရင်ဒူရနှပါပါပါလေဒူရနှပါပါဗျာကန္ထဒူရတဲ့နောက်တစ်ခုကဝိပဿနာဒူရတဲ့နော်မှန်ပါကန္ထဒူရသာပေသင်္ချာပူချတဲ့တာဝန်မှာစွန့်နိုင်ရင်ဒါအဋ္ဌကုသလသက်ကောစွန့်နိုင်သွားပြီမှန်ပါဝိပဿနာဒူရသာကြသာပင်လုံးကမစွန့်နိုင်ရင်ဝိပဿနာဒူရဒုဗိဒတရားအထုတ်တဲ့အလုတ်ကိုစွန့်နိုင်ရမယ်အယုရှိတဲ့လုံးကစွန့်နိုင်တဲ့ထိုပုဂ္ဂိုလ်ဒီသက်ကောသာဟုတ်ပါလားမှန်ပါဗျာသေကောသာစွန့်နိုင်တဲ့ပုဂ္ဂိုလ်လည်းပဲအတ္တဖြစ်ရမယ်ဒါဖြင့်ယေကန္တဒုရဝိပဿနာဒုကလုံငန်းစွန့်ဆိုတာဘယ်လိုအင်္ဂါညာနဲ့ပြည့်စုံစွန့်တယ်လို့ဆိုရင်ဒုပိသလွယ်သွားပြီဗဒာဏိယင်ကတရား၅ပါးနဲ့ပြည့်စုံရင်စွန့်နိုင်တာပေါ့ဗဒာဏိယင်ကတရားဘယ်နှပါ၅ပါဗျာဒီဗရဏလုံငန်းအထုမဲ့ပုဂ္ဂိုလ်မှာစွန့်ရည်ရှိတယ်ဆိုတဲ့ဥစ္စာဟာအင်္ဂါ၅ချက်နဲ့ပြည့်စုံမှာမှန်ပါ၅ချက်တည်းကတစ်ချက်ချင်းပြည့်စုံရင်လေဘေတို့တို့စွန့်ပါလေမှန်ပါဟုတ်လားမှန်ပါယုံကြည်ကြမ်းမှာဖြောင့်စင်စွာနဲ့ပညာဝိရိ၅ချက်ဟိပဒာနိယင်္ဂါဒီဟုတ်လားမှန်ပါယုံကြည်ကြမ်းမှာဖြောင့်စင်စွာနဲ့ပညာဝိရိယငါးခြင်းမြတ်သည်ဗဒန်ဤရင်္ကာရီယုံကြည်တယ်တတောဒီသတ္တဟရိတတကတ္တသဘောတိပါဠိတော်ကဒါတံကရသဘုံတော်ချုပ်ပါသေဘုရားရှင်ခေါ်တော်မြတ်၏ဘောရီသစ္စာလေးပါးသိတဲ့ဗောဓိဉာဏ်ကိုတတောယုံကြည်သည်သတ္တဟရိယုံကြည်သည်ဟောဒီဖြစ်၏တည်းညွတ်နေတာကဘုရားရဲ့ဗောဓိဉာဏ်သမ္မာသမ္ဗောဓိဉာဏ်ကိုယုံကြည်တဲ့သရာရှိရနမတေအင်္ဂသဒ္ဓတရားပါပါလေသဒ္ဓတရားပါဗျာဒီဒုရဏပလုတ်ဖို့ရန်စွန့်နိုင်တဲ့ပုဂ္ဂိုလ်ဆိုတာဟာသဒ္ဓရှိမှစွန့်နေမှန်ပါသဒ္ဓမရှိရင်စွန့်ရလားမစွန့်ပါဘူးဗျာနောက်တစ်မျိုးပြောယုံကြည်ချက်ရှိမှဒီတာဝန်ဆိုတာထက်နေမှန်ပါဗျာကန္ဓဒုရသတင်စာချတာဝန်ဝိပဿနာဒူရာတရားပြတရားအားထုတ်တာဝန်ဘာနဲ့လှုပ်တော့ယုံကြည်ချက်နဲ့လှုပ်တယ်ယုံကြည်ချက်ကသံဃာဝတ်မှာလွတ်ဖို့ဆိုတဲ့တခုတည်းသောယုံကြည်ချက်ဟုတ်ပလားမှန်ပါဗျာဒါကြောင့်ဘုန်းကြီးတို့သဒ္ဓအကြောင်းကိုကြည်ကြည်ပြန့်ပြန့်ဟလာကိုယ်ထဲမှာဟောပြီးသားရှိနေပြီနော်မှန်ပါဗျာသဒ္ဓယတရတိဩကံသဒ္ဓပါဋိယဗုဒ္ဓမံအသဒ္ဓဝိသံသတိဒဝိတံပုရိသသာသေတံမြတ်ကြီးဟောတာခဲ့ယုံကြည်ချက်တရားမရှိရင်တို့ပိသဒီလူဟာဘာမှမစွမ်းဘူးမှန်ပါဘယ်ကောသာစွမ်းနိုင်တဲ့လူဆိုတာတိယုံကြည်ချက်ရှိရယုံကြည်ပြီးတရားတော့ကောင်းပါတယ်မဟာသံဃာဟောမှာလွတ်ဖို့ယုံကြည်ချက်ခိုင်ခိုင်ကြီးဆုံးပြည့်ချက်ချဒါပေမဲ့မကြမ်းပါဘူး
နေတိုင်းနေတိုင်းဆင်းနေပေတို့ပေးသားအသက်ရှင်နေရတဲ့ဆေးကိုထမင်းစားသလိုစားနေရတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘလောက်ပဲယုံကြည်တဲ့ကောင်းနေနေကျမ်းမာရေးမရှိရင်အလုံးလုံးလို့ဖြစ်ကြလားမရှိပါဘုရားအေးအဘာဘာတော်ဒီအဘာတင်ကဟောဒီသမဝိပါကိနိယကေနိယသမနာကတော့နာဒီတိတာယနိစုံနာယမိစီမာယဗဒာနဲ့ခမာယဘုရားကကျမ်းမာရေးလည်းပဲအရေးကြီးကြောင်ဟောတယ်ဗျမှန်ပါဘုရားအဘဘာရောအနာကင်းသည်အဘတင်ကိုဆင်းရဲကင်းသည်အနာကင်းရမယ်ယောဂကင်းရမယ်အဘဘာတော်ဒီအဘတင်ကိုဒီသမဝိပါကိနာဂဟဏိယသမနာကတော့သမဝိပါကိနိယဂဟဏိယအစာဘူးမြတ်တာတာကြည်ကျဲစီနေနဲ့ဝမ်းမီနဲ့လေသမနာကတော့ပြည့်စုံသည်ဟောဒီဖြစ်ရမယ်အစာဘူးကောင်းကောင်းချီချက်နေနဲ့ပါစကတည်သောဝမ်းနဲ့ကမီးလဲကောင်းရမယ်နေနေလေးစားလိုက်အစာမကြည်ဘူးဥရောအင်းနေဆိုရင်အားထုတ်လို့မဖြစ်ဘူးနော်မှန်ပါဗျာဝမ်းမီတောက်လွန်းရင်လည်းပဲအစာကြည်လွန်းလို့အစာအိယောဂါနှလုံးယောဂါအသေးယောဂါဖြစ်ကြရောမှန်ပါဗျာအစာမချက်ဘူးဝမ်းမီညံ့မီဆိုရင်လည်းပဲအစာအိယောဂါဖြစ်တာပဲမကြည်တော့လေယောဂါကြည်တော့လေယောဂါမီးလွန်ရင်လည်းယောဂါမီးနေရင်လည်းယောဂါဒါကြောင့်သမဝေပါကိနိယဂဟဏိယအသာဝဉ္ဇီကြီးများများကြည်ကျဲစင်နေတဲ့ဝမ်းမီနဲ့လည်းသမန္တာကတော့ပြည့်စုံရမယ်နာတိတိတယအေးလည်းမအေးလို့နဲ့ဝမ်းမီတာနိစုံနာယပူလည်းမပူလို့နဲ့ဝမ်းမီတာယော့လို့နဲ့ပါဇကဝမ်းမီမြင့်လို့ပူလို့နဲ့ပါဇကဝမ်းမီမပြည့်စရာဘူးမျှတဲ့ဝမ်းမီနဲ့ပြည့်စုံအသာကောင်းကောင်းချီဒါကြမှာရေးရပြီပေါ့ဗျာနော်မှန်ပါဗျာတိကယုံကြည်ချက်နှစ်ကကျမ်းမာခြင်းယုံကြည်ကျမ်းမာဖြောင့်စင်းစွာနဲ့နတ်နမတ်သောအင်္ဂါကဖြောင့်စင်းရမယ်ဖြောင့်စင်းတဲ့ကာယကံဖြောင့်စင်းတဲ့ဝစီကံဖြောင့်စင်းတဲ့မနောကံဆိုတဲ့စိတ်ထားတရားအားထုတ်တဲ့ပုဂ္ဂိုလ်တရားပြတရားဟောစာချဆိုတဲ့ပုဂ္ဂိုလ်ဟာကျောင်းသင်းတဲ့စိတ်မရှိကောက်ကြည့်တဲ့စိတ်ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒီလုံငန့်မစွမ်းနိုင်ဘူးတဲ့မှန်ပါကျောင်းသင်းတဲ့စိတ်ရှိပါကာထဒူရမှာစွမ်းတယ်ကျောင်းသင်းတဲ့စိတ်ရှိမှာဝိပဿနာဒူရအရာစွမ်းတယ်ကောက်ကြည့်တဲ့စိတ်နဲ့ဆိုဒီလုံငန့်ဘလောက်စွမ်းတယ်ပြောပြောတို့ပေးတာတနေ့နောက်ကျသွားမယ်မစွမ်းဘူးဗျာနော်မှန်ပါဗျာဟိုအကူစွမ်းတယ်ထင်ပေမဲ့ကောက်ကြည့်တဲ့စိတ်နဲ့လုံနေတာဟာမစွမ်းဘူးဆိုတာသိကြတယ်မှန်ပါဗျာဒါကိုအာသတောဟောဒီအမာယာဝီတဲ့အာသတောကောင်းကြည့်တဲ့သဘောမရှိသည်ဟောဒီဖြစ်ရမယ်အမာယာဝီလုဘောကံမဲ့တဲ့ကိုလှည့်စားတတ်တဲ့သဘောမရှိသည်အာသာဖြစ်ရမယ်ဟုတ်လားသာဗိမာဇာရိနအတ္တနာအဝိကတဟောဒီသာဗိမာဇာရိနလုဘောကံမဲ့တို့အတ္တနာမိမိရဲ့ပင်ကိုသဘောကိုအာဝိကတာရှင်းရှင်းလင်းလင်းဖြောင်းတော်စင်စင်ဝန်ခံတတ်ရသည်ဟောဒီဖြစ်၏လုံးဘောကိုင်တဲ့အချင်းချင်းတယောက်နဲ့တယောက်မယုံရဘူးဆိုဘယ်လုံးလို့ဖြစ်တော်မလဲမှန်ပါဘာသာရေးလုံးလုံးသာသနာရေးလုံးလုံးရာရေးရွာရေးပဲလုံးလုံးနိုင်ငံရေးပဲလုံးလုံးသူ့တန်တရားဝင်ငါတန်တရားဝင်ဆိုရင်တနည်းအဲ့ဒါပေါက်ကွဲရတယ်နော်မှန်ပါဗျာဒါကြောင့်ဖြောင်းစင်းမှုဆိုတာအသိလို့တယ်ဘုရားရှင်ကိုယ်တော်မြတ်ကအရိယသံဃာများကြတဲ့အဲ့ဒီဂုံဟာအပြည့်ရတယ်လို့ဥစုပဋိပန္နဂုံနဲ့ချီးကျူးတာမှန်ပါအရိယမပြည့်သေးတဲ့ပုဂ္ဂိုလ်များလည်းပဲအရိယတို့ရဲ့အတုလိုက်ဖြောင့်စင်းတဲ့သဘောကိုရအောင်ဝေးပါယုံကြည်ကြံမာဖြောင့်စင်းစွာနဲ့ကန္ဓာဒုရတံဝထမ်းတဲ့ပုဂ္ဂိုလ်တွေလည်းတယောက်နဲ့တယောက်ဖြောင့်စင်းတဲ့စိတ်နဲ့လုပ်ပါဝိပဿနာအလုတ်အထုတ်တဲ့ပုဂ္ဂိုလ်တွေတရားဟောတရားပြပုဂ္ဂိုလ်တွေလည်းအချင်းချင်းတို့ရဲ့အပေါ်မှာပြောင်းစင်းတဲ့စိတ်ဆိုတာရှိနေရမယ်ဟုတ်လားမှန်ပါဗျာဥစုသဘောပြောင်းစင်းမှုရှိရမယ်ယုံကြည်ချက်မှာပြောင်းစင်းသွားတဲ့ပညာဝိရိယပညာတဲ့ပညာဆိုတာကဥတ္တရတ္တကာမိနိယပညာယသမဏကတော့ဟောဒီယုံနာနှစ်ပါးကိုသိတဲ့ပညာယုံနဲ့နဘရဲ့လက္ခဏာကိုသိတဲ့ပညာယုံနဲ့နံတို့ရဲ့လက္ခဏာခွဲပြီးတော့သိတဲ့ဉာဏ်ပညာမျိုးရှိမှရည်ကျက်တဲ့ဉာဏ်ပညာလို့ခေါ်ပါတယ်ရည်ကျက်တဲ့ဉာဏ်ပညာယုံနဲ့နံတို့ရဲ့လက္ခဏာသိနိုင်သွားတဲ့ပညာမျိုးရှိရဟုတ်လားမှန်ပါဗျာ
အဲ့လိုပညာနဲ့လည်းပြည့်စုံရမယ်အယုဘကြီးကြီးအရေးပဲခက်ခန်းအသွေးအသားပဲ66နောက်မဆုံးတာအာထုတ်မယ်လို့ဆိုတဲ့သမ္မာပဒံလုံလာဝိရိယလည်းရှိရမယ်ဘုန်းကြီးတို့အနုရုဒ္ဓသုတ်တံတုံးကပြောခဲ့မော်လားအာရတဝိရိယသယံဓမ္မောနာယံဓမ္မောကုသီတ္တသအယံဓမ္မောဤလောကုတ္တရတရားတွေဆိုတာအာရတဝရိယသာအတုထားတဲ့လုံလဝရိယပြင်းထန်တဲ့ပုဂ္ဂိုလ်မှသာလင်ဟောဒီဖြစ်မယ်။ကုသီတသလူပြင်းဒီမှာနာဟောဒီမဖြစ်နိုင်လူပြင်းတို့ပေးတာလောကုထာမရဘူးဝရိယသံမတရားရတယ်။အင်္ဂါ၅ပါးတိယုံကြည်ချက်နှိကျမ်းမာရေးသုံးကယူသားဖြောင့်ဆင်းရမယ်လေးကဒုဗေဒဝရိယရှိကထမ်းသမလေးကအယုကြည်ကြည်အေးစုပ်စုပ်အထုံမဲ့ဝရိယငါကယုတ်တံကိုဖောက်ထွင်းသိနိုင်တဲ့ပညာဘယ်နဲ့ချက်အားဖြစ်ပါဗျာတရားအထုံမဲ့ယောဂီဒီအင်္ဂါ၅ချက်ကိုကြိုးစားပြီးတော့မွေးဒုဗေဒဓမ္မသောတာပန်ရဲ့လမ်းစဉ်ကိုတက်မယ်လို့ခေါ်တယ်မှန်ပါဗျာဗဒာတိရှင်ကတရား၅ပါးဒါပဲနော်မှန်ပါအဲ့ဒီငါးခြင်းနဲ့ပြည့်စုံရင်သက်ခိုးတဲ့ဒုပိသစွန့်နိုင်ရည်ရှိပြီတဲ့ဗျာသက်ခိုးစာစွန့်နိုင်တဲ့ပုဂ္ဂိုလ်လည်းပဲဟောတိဖြစ်ရမယ်သက်ကအတိပိနားလည်ပြီနော်သက်ခိုးစာနောက်ပြီးတော့ဥဇုစာသုဟုဇုစာသုဝဇုစာမုဒုစာအနတ္တိမာနိစာဘေကောသာသွားနေတဲ့ပုဂ္ဂိုလ်လည်းပဲအတ္တဘဝေယဖြစ်ပါစေ။ဥစုသာဖြောင်းစင်တဲ့စိတ်တန်းရှိတဲ့ပုဂ္ဂိုလ်လည်းပဲအတ္တဖြစ်ပါလေ။ဥစုကိုပြီးကြထုတ်လာတဲ့ဖြောင်းစင်မှုအရေးကြီးလုံးလို့ဥစုဆိုတဲ့ပုဂ္ဂိုလ်ပြီးကြထုတ်တယ်ဖြောင်းစင်မှုအရေးကြီးလုံးလို့တို့ပေးလိုက်။မှန်ပါ။ဥစုသာဖြောင်းစင်တဲ့ကိုနှုတ်သိရှိတဲ့ပုဂ္ဂိုလ်လည်းပဲဟောဒီဖြစ်ရမယ်။သိအရေးကြီးတဲ့အတွက်ကြောင့်သူ့ဆိုတဲ့စလုံးနဲ့ဂုံတူးပြုတ်ပြီးတော့သူ့ဟုစုစားအလွန်အလွန်ဖြောင်းစင်းတဲ့သဘောလေသဘောရှိသည်ဒီအသာဖြစ်ရမယ်။ဥစုရိုးဖြောင်းနေဆိုတာဓာတ်မျိုးသူ့ဟုစုအလွန်ရိုးဖြောင်းနေဆိုတာဓာတ်မျိုးရဲ့လို့ဒီနေရာဒိဗေကို꿰အောင်ယူရမယ်ဆိုရင်ဥစုဖြောင်းစင်းဆိုတာကလေးသူငယ်လေးများရဲ့ယူသားခြင်းမျိုးဒါကိုဥစုလို့သုံးတယ်ဟုတ်လားမှန်ပါဗျာခရီးသူငယ်ဘဝဆိုတာဟာလူကြီးတွေလောက်တော့ရုပ်မာတဲ့စိတ်မဝင်သေးဘူးဗျာမှန်ပါဗျာကြီးလာတဲ့အခါကျတော့မှသခါတဲ့စိတ်ဓာတ်တွေကခိလိတာတွေကကြီးကျယ်လာတော့ကိုရုပ်မာသွားတာမှန်ပါဗျာခလေးညာဘလောက်ပဲရုပ်ညံ့တယ်ပြောပြောလူကြီးရုပ်ညံ့တာကိုမမှီဘူးလို့ပြေးတာမှန်ပါဗျာဥစုဖြောင်းစင်းဆိုတာဟာခလေးရဲ့ဖြောင်းစင်းပုံကတစ်မျိုးအသိဉာဏ်မကြွယ်သေးတဲ့ပြောင်းစင်းမှုဆိုတာကလည်းပဲအထက်တန်းမရောက်ဘူးပေါ့ဗျာနော်မှန်ပါဗျာအသိဉာဏ်ကြည့်လူကြီးတို့ရဲ့ပြောင်းစင်းမှုကပိုအထက်တန်းရောက်မလားမှန်ပါဗျာဘာရောက်ပိုရွယ်ထက်တန်းရောက်တုံးဆိုတော့ခုနကစကားပြောင်းပြန်လှန်လိုက်တာအလွန်ရင့်ကျက်သွားတဲ့ကိလေသာတွေအလွန်ထူပြောယုံမာသွားတဲ့ကိလေသာတွေကိုငါသီးခံပြီးတော့ဖြောင်းပြောင်းစင်းစင်းနေမယ်လူကြီးများကြတော့သဒ္ဒဝရိယကလည်းပဲမှန်လာတကူဗျာမှန်ပါဗျာအဲဒါကြောင့်ငယ်ရွယ်တဲ့အချင်းဖြောင်းစင်းမှုကလေးများရဲ့ဖြောင်းစင်းပုံမျိုးကိုဥစုလူကြီးတွေညံကြီးတွေပုဂ္ဂိုလ်တွေရဲ့ဖြောင်းစင်းမှုကြတော့သူ့ဟုဆိုတဲ့အလောအလောဖြောင်းစင်းတဲ့သဘောဟုတ်ပါလားမှန်ပါဗျာနောက်တစ်မျိုးပြောရအောင်ဥစုသာအဓိသီလသေကာအဓိစိတ်ဓာတ်သေကာနှစ်ပါးကျင့်သုံးနိုင်တဲ့အတွက်ကြောင့်ပြောင်းစင်းတာကိုတော့ဥစုခေါ်တယ်။အဓိပညာသေကာကျင့်သုံးတယ်လို့ပြောင်းစင်းတာကြတော့သူဟုစုလို့ခေါ်တယ်။သီလ၊သမာဓိ၊ပညာ၊သေကာဘယ်နှပါ။သုံးပါပါဗျာ။သီလသေကာ၊သမာဓိသေကာနှစ်ပါးလောက်ကျင့်သုံးနိုင်ရင်ကာယကံဝစီကမနောကဖြောင့်စင်းမှုရပါပြီဟုတ်ပါလားမှန်ပါဗျာသီလသမာဓိပညာနှစ်ပါးလောက်ကျင့်နိုင်လို့ဖြောင့်စင်းတဲ့သဘောကိုဥစုလို့ခေါ်ပါတယ်မှန်ပါဗျာ
ပညာသာကကျင်းသုံးတယ်လို့ကိလေသာပြုတ်အောင်လုပ်သဖြင့်ဖြောင့်ဆင်းသွားတဲ့သဘောကြတော့သူဟုစုခေါ်ပါတယ်။ဒါကြောင့်ဥစုသာသီလသမာဓိပညာနှစ်ပါးကျင်းသုံးတယ်လို့ပြောင်းဆင်းတဲ့သဘောလည်းပဲအတ္တဖြစ်ရမယ်။သူစုသာပညာသာကတည်လန်းနိုင်သဖြင့်ဝါဒီသီလသိက္ခာသာကတည်လန်းနိုင်ရင်ပြောင်းဆင်းတဲ့သဘောလည်းပဲအတ္တဖြစ်ရမှာပါ။သေကောသာဥစုသာသူဟုစုသာသူဝဆိုးသာဆူဆုံးမှလွယ်တဲ့ပုဂ္ဂိုလ်လည်းပဲအတ္တဖြစ်ရမှာပါကမ္မတအလုံးအတုံးမဲ့ပုဂ္ဂိုလ်ဆိုတာဆူဆုံးမှတာလွယ်ရမယ်ဆူဆုံးမှခဲ့ရင်အဲ့ဒီပုဂ္ဂိုလ်အတုံးဖို့မဖြစ်နိုင်ဘူးသူဝဆဒုပေသာဆူဆုံးမှလွယ်ရမယ်သူကိုပြောင်းပြန်ပြန်ရင်ဒုပစဆူဆုံးမှခက်တယ်ယောဂီတယောက်ဒီသောဝဆတတဂုံနဲ့ပြည့်စုံရမယ်ဘာကုံပါလေ။သောဝိသနာကုံနဲ့ပြည့်စုံပါပါဗျာ။ကမ္မဋ္ဌာန်းဆရာများပြောစကားဆိုစကားနားထောင်လွယ်တဲ့ယောဂီမှတရားရဖို့လွယ်တယ်နော်။မှန်ပါဗျာ။ကမ္မဋ္ဌာန်းဆရာဆိုတော့ဆရာတို့ရဲ့စကားဘာမှနားမထောင်ရင်အဲ့ဒီယောဂီဟာဒုဗ္ဗစမို့လို့တရားမတက်ဘူးတဲ့။အပြည့်တွေ့လို့များသွားပြောလိုက်တယ်ယောဂီတယောက်ပဲဖြစ်ဖြစ်သာသင်သားတယောက်ပဲဖြစ်ဖြစ်တရင်သုံးပါချင်းချင်းပဲဖြစ်ဖြစ်တို့တက္ကရာမတွေတွေကတယောက်ယောက်ကိုပဲဖြစ်ဖြစ်ဆရာသမားများကတပည့်တို့တက္ကရာတို့တက္ကမတို့ယောဂီတို့အေးမင်းတို့တွေဒီအချင်းဒီအချင်းကျင့်တယ်လို့ကြားတယ်ဒီအပြောဒီအပြောတွေလွဲနေတဲ့ဒီအနေတိုင်းကမမှန်ဘူးကွာဒီလိုဒီလိုမတော်ဘူးလို့သုံးမလိုက်လို့ရှိရင်တက္ကရာထောင်းမနေဆိုဒေါသတွေထလာပြီးတော့ဘိုးတော်သူကပြောဘုရားတော်သူကလာတိုက်တယ်ဟောနားမထောင်ဘူးသူပေးလိုက်နော်မှန်ပါဗျာဒီကအကျိုးလို့ပြောပါတယ်ကိုတော်သူကပြောအဲ့ဒီလိုဆိုလို့ရှိရင်ပြီးရောပြောမဖြစ်ဘူးဒုဗ္ဗစခေါ်တယ်ဟုတ်လားမှန်ပါဗျာပြောတဲ့ဇာကလက်မခံဘူးတဲ့တို့တရားနာပြေသာဘာသူတော်ကတော့နှုတ်လန့်ထိုးတဲ့သဘောတွေနဲ့ပြန်ပြီးတော့ငင်းဆန်းလာခဲ့ရင်ဒုဗ္ဗစခေါ်တယ်เออดุบัสสะตัวเนี่ยနှုတ်လံမထိုးခဲ့ပြန်တော့လဲပဲကောင်းတာကိုလဲလက်မခံမကောင်းတာကိုလဲမကောင်းတာကိုလဲမငင်းဆံကောင်းတာကိုလဲလက်မခံမကောင်းတာကိုလဲမငင်းဆံသင်းငုတ်တူကြီးကဲ့သို့ဘာတွေပဲပြောပြောငုတ်တူကြီးတိုင်းနှုတ်မလံမဲ့နဲ့ငိမ့်ပြီးတော့နေခဲ့တယ်သူ့နေရာကြဓမ္မသူထင်ရသူဆက်ပြီးတော့လှုပ်တယ်ဆိုရင်လဲပဲအဲ့ဒါဒုบัสสะခေါ်တယ်ယောဇကနမ်းမှာတတုံတိဘာဝငြိမ်ပြီးတော့နေရောက်တဲ့နေရာဒီအတိုင်းပဲဒါလည်းဒုဝဆာနမငြိမ်မနေဘူးအရှင်ဘုရားဘသူကလာတိုက်ထားတယ်လေဒီလူတော့သိရောပေါ့သွားမေးလဲအောင်ပဲဘာညာနှုတ်လန်ထိုးလာဒါလည်းဒုဝဆာပဲနမဗျာအဲ့ဒီလိုဒုဝဆာသဘောမှာကင်းစေပြောလို့ဆိုလို့လွယ်ရမယ်သောဝသသတာဂုံဟုတ်ပါလားနမဗျာမင်္ဂလာတရားတဲ့တောင်ပါတယ်ခန္တီစနောက်နာပါတယ်တော့သောဝိသသနာပါအေးသောဝိသသနာပြောလို့ဆိုလို့လွယ်တဲ့လူတင်မင်္ဂလာရှိတယ်မှန်ပါပြောလို့ဆိုလို့မလွယ်ရင်အဲ့ဒီလူမင်္ဂလာတုံးနေတယ်မှန်ပါသောဝိသောသာပြောလို့ဆိုလို့သုံးမလို့လွယ်ပြီလေအသဘွေရာဖြစ်လေရာဤရှင်မာကသဗ္ဗကြီးတပည့်လေးတယောက်ကိုသုံးမတဲ့တို့ပေးသားကြီးရှင်မာကသဗ္ဗတော်ကြောင့်ဒီကိုတော်လေးတပါးမူဧထအဲကိုတော်လေးနှစ်ပါးမူထတပါးကဝတ္တရားတက်ကြည်တယ်ဆရာတော်ရှင်မာကသဗ္ဗအာယုန်တက်ထမဲ့ကြံရင်ရေနွေးအစင်သိမ့်ကျူပြီးသားမျက်နှာသစ်ဖို့ရေချိုးရေချိုးဖို့လှုပ်ဆေးဖို့တောက်ဖို့သုံးဖို့ဟုတ်လားမှန်ပါဗျာသွားတက်ဖို့ဒံဘူးအစင်သိမ့်သားအစင်သိမ့်မျက်နှာသုံးဘွားစင်သိမ့်တပည့်လေးတယောက်ကဝတ္တရားတက်ကြည်ဆရာသမားမထခင်အစင်သိအကုန်ပြင်စင်လုံးခိုင်ပေးတာတယောက်သောကိုတော်ကအိတ်လိုက်တာတခေါ်ခေါ်နဲ့ဟောတပည့်ကြီးသူတပါးကအကုန်ပြင်ပြီးဆရာတော်ရှင်မာကသဗ္ဗထလာပြီတဲ့ဆိုတော့မှဒကာတွေလုံးတိုင်းနဲ့အပန်းကြီးကြားတော့အိတ်ဒီတဲ့ကိုတော်ကခေါင်းထောင်ကြီးလိုက်တယ်ဟာဆရာတော်ကြီးထသွားပြီကာရဲကရကရအိရကထပြေးတယ်ပြီးတော့ဟိုမှာရေတွေးကြူတတ်တာဆင်းနေကောက်ပြီးတော့ဒီမှာဖရာရေတွေးလေးသုံးဆောင်ပါဖရာသူများတည်ထားတဲ့စာကွက်ကလေးယူဒီမှာသွားတိုက်တော်မူပါဗျာသူများတည်ထားတဲ့တဘူကိုကောက်ကင်ပြီးတော့ဒီမှာတပည့်တော်အစင်းနဲ့တဘူလေးသတ်ထားပါလေသုံးတော်ပါဗျာအဲ့ဒီလူကြီးနေရိထထလှုပ်တယ်ကိုတော်တပားက
တပါးသောကိုရိုပြေကျူးသားလိုက်ရတာထပြီးတော့သူကနှမ်းဖြူသွားတာကအိတ်နေတဲ့ကိုတော့နော်မှန်ပါဗျာအေးအေးဘုန်းကြီးကျောင်းကကိုရိုနှစ်ပါးပြောပါတယ်ရန်ကုန်ကလူတွေကိုမပြောပါဘူးဟုတ်လားမှန်ပါဗျာအဲ့ဒီလိုဖြစ်နေအဲရေချိုးအိမ်နဲ့ရေချိုးမဲ့ကျန်လဲဒီအတိုင်းပဲဝတ္တရကြီးလဲကိုရိုကရင်မကားသဘာရေချိုးချင်းပတန်ငယ်စိုးကြီးရေခတ်ပြီးသားရေနွေးချင်းရေနွေးရေအေးချင်းရေနွေးရေအစင်းနဲ့အကုန်ပြင်တာအာကိုရိုကဆုံးစားပြီးတဲ့ကခေါင်းမှုရှင်အိတ်လိုက်တာရှင်မကားသမားရေချိုးကဝင်ပြီဆိုတော့မှအပြီးအလွှာထသွားပြီးတော့ဒီမှာဖရာရေနှွေးအစင်းနဲ့ကျူပြီးသားပါရေအေးကဒါပါဖရာဒါကရေလေးသိမ့်မယ်ဒါကစပြပါသူများလုံပြီးသားဟလားမှန်ပါအလူလက်ဖက်နဲ့ဧည့်တယ်ဆိုတာဧည့်တာမျိုးကိုတော့ဘာမှမလုပ်ဘူးသူများလုံပြီးသားရှောက်ပြီးတော့နှမ်းပြူဟမ်မှန်အဲ့ဒီလိုလုံနေတော့နေ့စဉ်နေ့စဉ်ကိုတိုင်လုံရတဲ့ကိုတော်လေးကစိတ်ထဲမချမ်းပါငါကနေ့တိုင်းဝတ္တရားကြည်အောင်လို့ဘာမှမလုပ်ခဲ့တဲ့ဒီကိုယ်တော်တဲတဲပြီးတော့လောဘချော့တန်နေ့တော့ဒီကိုယ်တော်ငါကြောက်ချလိုက်ဦးမယ်ပုထုဇဉ်ချင်းချင်းဆိုတော့ဒါလေးတွေကလည်းရှိတယ်ကိုဗျာနော်မှန်ပါဗျာတန်နေ့တော့သောသောစီစီရေလေးဦးကြီးတဲရှင်မကသဘရေချိုးဖို့ရေလေးဦးတဲပြီးတော့ရေချိုးအိမ်နဲ့အထင်းနဲ့မထားဘူးသူမိသားကြီးတန်နေ့ရမမင်အောင်ပွက်ထားလိုက်မှန်ပါရေလေးဦးကြီးပွက်ထားပြီးတော့ရေချိုးအိမ်ထဲမှာရေအင်းတုံကြီးတော့ချထားရေအင်းတုံကြီးတည်ထားပြီးတော့ရေအင်းတုံထဲမှာရေနွေး3လေး5ခွဲလောက်ဖလား3လေး5လုံးလောက်လောင်းလိုက်တယ်ရေနွေးကျွတ်ကျွတ်သူလောင်းတယ်လေတော့တခါတည်းရေအင်းတုံကြီးတခုလုံးပူပြီးတော့အငွေ့တွေအပူဓာတ်တွေတွဲသွားဆွဲလဲသွားတယ်အဲ့ဒီရေအင်းတုံထဲကရေတွေပြန်ကလေးအကုန်လုံးပိတ်ပြီးတော့သွန်ပလိုက်တော့ရေတစ်သက်မှမရှိဘူးအပူငွေ့လေးတော့ကျန်းနေတယ်မဟုတ်လားမှန်ပါဗျာခါဝေးဝေးကလှမ်းကြည့်လိုက်ရင်အငွေလေးထောင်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 းနဲ့တော့ထရေနှွေးတွေကိုဖွက်ထားတဲ့ဟိုကတော့ရှင်မကသဘကရေချိုးလို့ရေချိုးကဝင်တော့အိမ်မောကြနေတဲ့ကောတော့ကပြုံးသူထလာကြည့်လိုက်တော့ဟာဟိုမှာရှင်မကသဘထသွားပြီရေချိုးကရေနှွေးရှိရလားလို့သူကလှမ်းကြည့်တော့အင်းတုံထဲကအငွေထွက်နေတာတွေ့ဘူးလားတွေ့ပါဗျာအာရေနှွေးအစင်သမဲဆိုဝင်သွားပြီးတော့ဒီမှာရေလေးပါဖယားဆိုစလုံးကြီးခင်လဲတော့ရေရှိသေးလားရေမရှိပါဗျာရေလည်းမရှိရောရှင်မကသဘကရေချိုးကရောက်ပြီရေကတစ်သက်မှမရှိဘူးအငွေသာတွေ့ရတယ်အဲ့ဒီတော့မှဒီကိုတော့ရေမရှိမရှိဘူးမပြောဘူးအသူကပဲမှန်လိုက်သေးတယ်ဟုတ်လားမှန်ပါဒီကိုတော့ရေမရှိတာမရှိဘူးမပြောဘူးအဲ့တုံနဲ့ရေအခွန်းညီထားတယ်တော်တော်ဆိုးတယ်ကိုတော့ဝတ္တရမကြည့်ဘူးဘာညာနဲ့သူကပြေးတော့ပြေးတော့နော်သူကပဲမှန်လိုက်သေးတယ်လောက်ရတဲ့ကိုတော့ခက်ပုံလောကကနော်မှန်ပါသာသနာတော်ရှင်မကသဘရဲ့တတိဖျောက်ကိုပြောပါလေမှန်ပါအဲ့ဒီတော့ရှင်မကသဘကဘယ်မတော့ရည်လွေးလဲဆင်းနေမရှိပါလားရည်အေးလဲဆင်းနေမရှိပါလားအဲ့ဒီတော့ဟိုကိုတော်လေးကသူ့ဖွဲ့ထားတဲ့ရည်အေးရောရည်လွေးရောအကုန်လုံးဆွဲလာပြီးတော့ဒီမှာဘုရားတပည့်အစင်းနဲ့လှုပ်ထားပါတယ်ဘုရားတကာတဲ့ဟိုလောကိုချော်တဲ့ကိုတော်ယောက်ကြရောမဟုတ်လားမှန်ပါဗျာသိတ်တွေထိုးပြီးတော့ဖြစ်တော့ဖြစ်တော့နဲ့ဆူလိုက်တာရှင်မကသဘရှိမှာမှန်ပါဗျာရှင်မကသဘကစစ်စစ်ဖိညာတော့အဲ့ဒီမှာပိုးကုံရောတို့ပေးသားကြီးမှန်ပါဘယ်လိုလို့မင်းတို့ဖြစ်ပုံကပြောဆိုတော့နေတိုင်းကိုယ်တိုင်ရည်နွေးတည်ရတဲ့ကိုတော်ကလာလာပြီးတော့ဘာမှမလုပ်ဘဲနဲ့အညွန့်ခူးသွားတဲ့ကိုတော်ကိုရှင်မကသဘအကုန်လုံးရှောက်ထားလိုက်ရှင်မကသဘကသူများလုံတဲ့ဝတ္တရားဘာကြောင့်အချောင်ဝင်ပြီးတော့မင်းအမားယူခြင်းရတာဒီလိုမလုပ်နဲ့ကောင်းကောင်းကြီးသုံးပါသုံးပါတော့ရှင်မကသဘကသူကစိတ်ဆိုးဘုန်းကြီးတို့ဟိုဇတ်တော်တွေကဘာလဲတို့များအော်အဂိတိဇတ်ထဲကလေအာနယနယတိဒုံမီတော်အဒုရာယနိယုံဇတိအဲ့ဒါရှိတယ်အဒုရာယနိယုံဇတိဒုံနယောတယသောတိသမ္မာဝုတ္တပကုပ္ပတိဒုံမီတော်ပညာမဲ့ညာငမိုက်သာသည်အာနယနိမုတ်တိကိုနယတိနိလုပ်ပြီးတော့ဆောင်ရတ္တဤကြည့်ပညာနဲ့တဲ့လူမိုက်ဟာနိမုတ်တာကိုနိလုပ်ပြီးတော့ဆောင်ရပါတယ်ယခုကိုယ်တော်ရှင်များနှစ်ပါးဘာဝတ္တရားမှမလုတဲ့ကိုယ်တော်ကသူများလုတာသွားအသားယူတာနေမဟုတ်တာနေလုပြီးတော့ဆောင်ရွက်တာမဟုတ်ပါလားတို့ဘေးသာမှန်ပါဗျာအနယနေမဟုတ်ဒီကိုနယတိနေလုပြီးတော့လောကိုချော်ရဤဒုံနယောသိရသောဒီသမ္မာဝတ္တဘဂုပတိဒုံနယောနေလွယ်နေမှရှိသည်သိရသောဒီနေမှကောင်းနေလို့အမောမြတ်ထတတ်သည်ဟောဒီဖြစ်၏သမ္မာကျိုးနဲ့အကြောင်းနဲ့ကောင်းမွန်စွာဟုတ်တော်ပြောခဲ့သူခဲ့ပြန်တော့လည်းပဲသ
ပါကုတ်ပါတီငါလိုလူပြောရယူလာဟဲ့လို့သိဆိုတာဤငါလိုလူပြောရယူလာဟဲ့ဆိုပြီးဘာမှမလုပ်တဲ့ထိုကိုယ်တော်စိတ်ထုတ်ရှင်မာကသဘာနဲ့မနေ့ပြင်ကကြတော့သွန်ကမလိုက်ဘူးသူကတလန်းသွားခါတိုင်းဆိုဆရာတော်ကြီးရှင်မာကသဘာရှိကကိုတော်လေးနှစ်ပါးတပည့်လေးနောက်ကအတူတူကြွားကြတယ်နော်မှန်ပါဗျာနောက်တရက်လေကြတော့ရှင်မာကသဘာနဲ့သူကအတူတူသွန်ကမလိုက်ဘူးဘာဖြစ်လို့လဲသိဆုံးနေလို့ပါငါဆုံးမရမသေးလားဆိုပြီးတော့စိတ်ဆိုးသွားအတူတူမလိုက်တော့ရှင်မာကသဘသွားတာတခြားသူကတခြားသူတခြားသွားတော့ရှင်မာကသဘရဲ့တပည့်တကာတကမများကအရှင်ဘုရားတပါးတည်းကြွလာသလားဆရာတော်ကြီးရှင်မာကသဘမပါဘူးလားဖေရမပါဘူးတကမကြီးရေဆရာတော်ကြီးနေမကောင်းလို့သူကပြောတယ်တကယ်တို့ပေသာဆရာတော်ကြီးနေမကောင်းလို့တဲ့ဟာနေမကောင်းလို့ရှိရင်ခိလာနာပုဂ္ဂိုလ်များအတွေ့ဒီသွန်းဒီခဲပွဲဒီမုံလေးတွေလူလိုက်စမ်းပြစင်ပြတ်ယူသွားပါဦးကြောင်းကြကတ်လိုက်ပါထဲလိုက်ထဲလိုက်တရားကြီးကိုကပ်ပါမယ်ဆိုယူသွားကြောင်းကြရှင်မကသဘာအနာလဲမသွားဘူးတွေ့လဲမတွေ့ဘူးအဲ့ဒီမုံလေးတယောက်တည်းကြည့်ပြီးအကုန်စပြည်တယ်သူကကြည့်ပြီးအကုန်စပြည်နောက်တရက်ကျတော့အဲ့ဒီရက်ပွဲကိုရှင်မကသဘာဆုံးခံသွားရောသွားတော့တရားဓမ္မတွေကစည်းကြူပြီးတော့ရှင်မကသဘာကိုလျှောက်ကြတယ်ရှင်ဘုရားမနေ့ကနေမကောင်းဘူးလို့သတင်းကြတယ်ဒီကနေ့ရှင်ဘုရားနေကောင်းသွားပါလားရှင်မကသဘာကြီးစဉ်းစားဘယ်နဲ့ဘယ်သူကမှငါနေမကောင်းဘူးလို့သွားပြောမသိဘူးဟုတ်လားမှန်ပါဘူးငါနေမကောင်းဘူးလို့ဘယ်သူများသတင်းလွှင့်တယ်မသိဘူးရှင်မကသဘာနေမကောင်းဘူးလို့သတင်းလွှင့်တာပြောတာနော်မှန်ပါဘူးရှင်မကသဘာတပည့်ကိုယ်တော်တစ်ပါးကလွှတ်လိုက်တယ်ကိုတော်ကြီးနေမကောင်းလို့ဆိုတော့သူကခီလာနာအတဲ့လူလဲတဲ့သွားနေခဲပေါ်တယ်သူမစားရဘူးလားမှန်ပါဗျာအေးတို့ပေလာအဲ့လိုတော့မလွှဲကြရနော်မှန်ပါဗလေးပေးစရာတော့ဒီမကောင်းလို့တယ်မလွှဲလိုက်ပါနဲ့တို့ပေသာအဲ့ဒီတော့ရှင်မကသဘာနားလေတယ်ငါတပည့်တော်လှုပ်ပြီငါအတွက်လှူလိုက်တဲ့သွားခပ်ပဲဘောဇင်နဲ့သူ့အပုံစားပြစ်ကြောက်ကြဒီကိုတော်ခေါ်ဆုံးမမဲ့ကွယ်ဘဲတဲ့ကြောင့်ငါနေမကောင်းဘူးလို့အရတဲ့လျှောက်ကျွေးကြုံအလူခံရတာတွေမင်းအကုံစားမတော်တာမင်းတည်ပြီးတော့လှုပ်တယ်ဆုံးမဆုံးမတဲ့အခါကျတော့ပူပြီးတော့စိတ်တွေဆိုးလာတယ်လို့ပြီးသားရေမှဒုံရောသရသောတိသမ္မာဥတ္တဘဂုပတိတဲ့သမ္မာကျိုးနဲ့အကြောင်းနဲ့ကောင်းမှုသာဥတ္တပြောပြန်တော့လည်းပဲဘဂုပတိငါလူလူပြောရယူလာလို့စိတ်ဆိုးတတ်ဤစိတ်တွေဆိုးအမျက်တွေထွက်သိရောပေါ်ပွဲဆိုပြီးတော့ရှင်မကသဘနောက်တည့်ရဆုံးခံထွက်တော့သူမလိုက်ဘူးကြောင်းကြံနေရခဲ့ရှင်မာကသဝရဲ့ကမထောင်းကြောင့်မီးနဲ့တိုက်ပြီးတော့ရှိတဲ့ပစ္စည်းတွေအကုန်ရိုက်ခွဲပြစ်တယ်တို့ပြီးသားရေ။မှန်ပါဗျာ။ကြောက်เสียကောင်းသေးဒုံဖဆသမားပြောလို့မလွယ်ဘူးနော်။မှန်ပါဗျာ။ကြောင်းလေးမီးနဲ့တိုက်ရှိတဲ့ပစ္စည်းတွေအကုန်ရိုက်ခွဲဖြက်စီးဘာမှမကြံဘူးတခါတည်းလုတ်ပလိုက်တာ။ဘာဖြစ်လို့လဲဆိုတော့ဆုံးမမိလို့တဲ့။ပါပြီလို့ပါလေဆုံးမမိလို့ပါဗျာ။လူမိုက်ဆုံးမမိတော့အဲ့ဒီအတိုင်းပဲ။ရန်ကုန်ကလူတွေကလူလိမ္မာတွေပါဗျာနော်တော်သေးရဲ့အဲ့ဒီလိုဆိုရင်တော့သာမအကျိုးနဲ့အကြောင်းနဲ့ကောင်းမှုသာဟုတော်ပြောခဲ့မယ်ဆိုရင်ဘဂုပ္ပတိစိတ်ဆိုးတတ်၏ငါလူလူပြောရယူလာဆိုတော့အမျက်ထွက်တတ်၏အဲ့ဒါဒုပ္ပသခေါ်တယ်ဟုတ်လားမှန်ဒါရန်သူဝဲသောသာအဲ့ဒီလိုမဟုတ်ပါပဲနဲ့ဆိုလို့ပြောလို့ဆုံးမလို့လွယ်သည်လီအတ္တဘဝေယဖြစ်ရမယ်သောမလိုလွယ်မှတရားနဲ့နေတဲ့ဟုတ်ပါလားမှန်ပါဗျာဘေကောသာဥစုသာသုစုသာသူဝဆောသာသာမုဒုအနာတိမာနေမုဒုသာကိုနှုတ်နှလုံးသုံးပါလိုနူးညံ့ပျော်ပြောင်းတဲ့ပုဂ္ဂိုလ်လည်းပဲအတ္တဖြစ်ရမယ်ကာယကံကိုအမှုရာလည်းနူးညံ့ရမယ်ဝစီကံသုအမှုရာတွေကြရလည်းနူးညံ့ရမယ်သိမှုရမယ်မနောကစိတ်အမှုရာတွေလည်းပဲနှူးညံ့ရမယ်သိမွေးရမယ်မုဒုသာနှူးညံ့သိမွေးသည်အတ္တဘဝရဖြစ်ရမယ်မုဒုကိုယ်အမှုရာရဲ့နှူးညံ့သိမွေးတဲ့လက္ခဏာရိုသေတဲ့ပုဂ္ဂိုလ်များရဲ့ရှိကိုယ်အမှုရာကသိမ့်သိမ့်မွေးမွေးရင်ရင်ကြည်ကြည်ဟုတ်လားမှန်ပါအဲရိုသေရမယ်ပုဂ္ဂိုလ်များရဲ့ရှိမှာကာယကံမရင်ကြည်ဘူးကပြောရင်တို့တကကြီးတွေကိုယ်ကစောင့်ပြောတယ်လို့ထင်လိုက်မယ်မပြောဘူးတို့ပေသားကြီး
ကိုယ်အမှုရာယဉ်ကျေးဆိုတာဟာအများကြီးတို့ပေးတာနော်လက်အုပ်ကြည့်ခြင်းရှိခူးခြင်းလက်အာယောကပါဒူအာယောကပါပွဲခြင်းဒူထောင်ခြင်းပေါင်ကားခြင်းအဲ့ဒါတွေအကုန်ကင်းရမယ်ကိုယ်အမှုရာယဉ်ကျေးဖို့ဆိုတာမှန်ပါလက်အာယောကပါပွဲဆိုတာသိရလားအဲဒူးကိုလက်နဲ့တိုင်းပြီးတော့တခါတည်းမှွေးပြီးတော့ထိုင်းနေတာမှန်ပါဗျာ။ဇာတော်သံဃာတော်ရဲ့အရှိမထိုင်ကြည့်ပါလား။ဒူးနှစ်ဖက်လက်နဲ့တိုင်းပြီးတော့မှွေးပြီးတော့ထိုင်နေပုံလေးဟာလေ။မှန်ပါ။တော်တော့ကိုမလေးမခန့်နိုင်တဲ့ပုံအဲ့ဒီဥစ္စာဟာမှန်ပါဗျာ။ကိုအမူရမရင်ကြီးဒီတိုင်းဖြစ်တယ်။မှန်ပါဗျာ။အဲကိုအတွေ့လေးနဲ့ကိုဒူးလေးညာနှံ့တောင်နေလဲပြီးတခါတလေ။တွေ့ဘူးတဲ့ကိုတို့ကအဲ့ဒါလေ။မှန်ပါလူလေးများတတ်တာနတ်တာနဲ့လေးမြန်မော်ပြကိုတခါဆုံမှုတဲ့စိတ်ကိုပြက်လိုက်တဲ့ဖြစ်ချင်းထိုင်ကောင်ကနှစ်ခုံတွဲလေးမြန်ခုံဆိုတာတွဲထားတာဥပိနာကတခါကြီးကတင်မလင်းချိစီးခဲ့တဲ့မိန်ပြီးတော့ဗဇက်ကလည်းဤနဲ့သူကသချင်းလေးကလည်းညှိလိုက်သေးတယ်ပြီးတော့ဒူးကလည်းနှက်လိုက်သေးတယ်ပြီးရောသူဒူးနှံလေးလေးကိုကလည်းတခါငရင်လှုပ်တဲ့ဆိုသေးသိပြက်လိုက်တဲ့ဖြစ်ချင်းစီးခဲ့တဲ့ခုကနှာခေါင်းနဲ့ဝင်းနာကတွမျိုးကိုယ်ကအာယုံပြုလာတာကတခြားသူ့သချင်းသံကနားရဲဝင်ကတ်နေတာဘူးဗျာသိကြတဲ့ကိုကနှာခေါင်းထဲဝင်သချင်းသံကနားရဲဝင်သူ့ဒူနာလေးတဲ့အမူအရာကမျက်လုံးထဲဝင်ကလတဲ့ကတလုံးလုံးကခန္ဓာကိုယ်ထဲကိုဝင်ပြီးရောတို့ပေးတာရဘာသာမာရီမှမရဘူးကိုကအာယုံပြုလာတာကတခြားသူ့သချင်းသံကနားရဲဝင်ကတ်နေတာဘူးဗျာသိကြတဲ့ကိုကနှာခေါင်းထဲဝင်သချင်းသံကနားရဲဝင်သူ့ဒူနာလေးတဲ့အမူအရာကမျက်လုံးထဲဝင်ကလတဲ့ကတလူလုံးကခန္ဓာကိုယ်လေးကိုဝင်ပြီးရောတို့ပေးတာရဘာသမารိမှမရဘူးဟောဒီလိုလူခဲ့လဲတွေ့ရသေးသကိုဟဲ့လားမှန်ပါဒီတော့လေညာတက်ကလေးကတို့ကသုံးပြချက်ချတာတယ်မေတ္တာသုတ်နန္နာယုတ်လေညာမော်ရှိတဲ့လူသူများမုဒုအကုန်လုံးနူးညံ့ပါစေမေတ္တာလွတ်ပြီးတော့တက်တယ်တို့ပေးတိုင်းနော်မှန်ပါဗျာဧတယမုဒုသာကိုအမှုရာကလည်းနူးညံ့သိမှုသည်အသာဖြစ်ရမယ်နှုတ်အမှုရာပြောဆိုတဲ့စကားတွေကြပြန်တော့လေမုဒုနူညာသိမ်မွေးတဲ့နှုတ်ထွက်စကားရှိရမယ်စိတ်အမှုရာကြပြန်တဲ့နူညာသိမ်မွေးရမယ်တဲ့မုဒုကကိုမူရာနှုတ်မြစိတ်အမှုရာယဉ်ကျေးသိမ်မွေးတဲ့သဘောမုဒုသာသူဟုစုသူဥစုသာသူဟုစုသာမုဒုသာအနတ္တိမာနိအနတ္တိမာနိသာမန်ထောင်လွားခြင်းမရှိသလေအသာဖြစ်ရမယ်မာနလည်းမကြည့်ရဘူးတဲ့မိမိကိုယ်ကိုထင်ကြည့်သူတစ်ပါးအထင်သိဟဟဟမှန်ပါကိုယ်ကိုယ်ကထင်ကြည့်တော့ကိုယ်ကိုယ်ကိုမြောက်တယ်သူတစ်ပါးအထင်သိတော့သူတစ်ပါးကိုရှုံ့ချတယ်ပြစ်တင်တယ်ပုတ်ခတ်တယ်ကဲ့ရယ်ဟုတ်ပါလားမှန်ပါခင်ဗျာမာနရဲ့သဘောမိမိကိုယ်ကိုမြောက်ခြင်းသူတစ်ပါးကိုနှိပ်ခြင်းအဲဒီလိုအတ္တိမာနဖြစ်ခဲ့ရင်ဒုပုဂ္ဂိုလ်ဟာတရားတက်ဖို့မလွယ်ဘူးတဲ့နော်မှန်ပါဗျာဒါရောရှိဦးစွာလုပ်ရမယ်ကိစ္စညွန်ကြားတော်မူတဲ့ဘုရားရှင်ကိုရောင်မြတ်ကအနာတိမာနိသမန်းတောင်းလွားခြင်းမရှိသေးတဲ့အာသဖြစ်ရမယ်အနာတိမာနိသလုံးအလုံးမန်းတောင်းလွားခြင်းမရှိသေးတဲ့အာသပွေရာဖြစ်ရမှာပါနောက်တေဃဒုတိယနာပြည်သာသူတော်ကနသန္ဓုသကောသပုပ္ပရောသအပကိသောသသံလဟုကဟုတိဗန္တိန္ဒရိယောသနိပကောသအပကာဘောအကူလေးသဝအနန္တဂိတ်တော်သန္ဓုသကောသမိမိရှိတဲ့နဲ့ကျင့်နဲ့နိုင်ရမယ်သန္ဓုသကောသထင်ရှားရှိတာနဲ့ကျင့်နဲ့နိုင်ရမယ်သန္ဓုသကောသညီညွတ်တဲ့အသက်မွေးလုံးကနဲ့ကျင့်နဲ့နိုင်ရမယ်ပန္တုသကအဓိပ္ပာယ်၃ချက်ရပန္တုသကရဓိပ္ပာယ်ဘယ်နှချက်၃ချက်ရပါဗျာပန္တုသကောသာမိမိရှိသမျှကလေးနဲ့ကျေနပ်နိုင်ရမယ်ရောင်ရဲနိုင်ရမယ်ကိုယ်ရှိတာလေးနဲ့ကျေနပ်နေတင်းတိမ်နေတာပန္တုသကောပန္တုဖြင့်နောက်တမျိုးပန္တုသကောသာပန္တုသကောသာထင်ရှားရှိတာလေးနဲ့ကျေနပ်နိုင်ရမယ်ကိုယ်ပိုင်နာနဲ့ကျင့်နဲ့နေရမယ်ဆိုတာကပထမထင်ရှားရှိတာနဲ့ကျင့်နဲ့နေရမယ်ဆိုတာကဒုတိယညီညွတ်တဲ့လုပ်ငန်းနဲ့ကျင့်နဲ့နေရမယ်ဆိုတာကတတိယကိုယ်ပိုင်တဲ့အရာဝတ္ထုနဲ့ကျင့်နာကိုယ်ပိုင်တဲ့ပစ္စည်းကိုထံရှိတဲ့အခါရှိတယ်တခြားရောက်နေတဲ့အခါရောက်တယ်မဟုတ်လားမှန်ပါဗျာအဲကိုယ်ရှိတာလေးနဲ့ကျင့်နဲ့ဆိုတာဟာအသေးပဲဒီနှစ်ချက်ရတယ်
်ကိုပိုင်တဲ့အရာဝတ္ထုကုလက်တဲ့သင်္ချာရှိတာလေးနဲ့ကျင်နာတမျိုးကိုပိုင်တဲ့အရာဝတ္ထုတခါတခါကုလက်တဲ့မရှိဘူးတခြားတွေပါတွေရောက်နေသေးတယ်မဟုတ်လားရောက်နေပါဗျာတခြားရောက်နေတယ်ကိုမရသေးပြီမဲ့ရဖို့ရန်ကိန်းပြီဖြစ်နေတယ်အဲ့လိုတခြားရောက်နေတာလိုက်ပြီးကျိုးကျိုးဆာဆာရှာလာဖွေလာရလာတာကိန်းပြီဖြစ်နေတာကိုပင်မခံရှာလာဖွေလာဆိုရင်အဲ့ဒီပုဂ္ဂိုလ်ပင်မနာဖတ်တယ်နည်းမှန်ပါဗျာကိုပိုင်နာနဲ့ဂျီနာကိုလည်းတဲ့အထင်ရှားရှိတာလေးနဲ့ဂျင်နာလိုက်မှန်ပါဗျာတခြားရောက်နေတာပင်မခံရှာမနေနဲ့ရောက်တဲ့အချိန်ရောက်လာလေးမယ်မရောက်သေးခင်အသာလေးအောင်ထားမှန်ပါဗျာဟုတ်လားမှန်ပါဗျာအဲဒါကြောင့်တန်တုသောကိုစတိကကိုပိုင်တာနဲ့ဂျင်နာနိုင်ပါဂျင်နာနိုင်ပါစေတန်တုသကောဇာကိုရှိတာလေးနဲ့ကျင်းနိုင်ပါစေတန်တုသကောဇာမြတ်တဲ့လုပ်ငန်းနဲ့ကျင်းနိုင်ကြပါစေဟုတ်ပါလားမှန်ပါအဲ့ဒါတန်တုသကောတဲ့သူပရောဇာမွေးမြူရမှာလည်းပဲအဲ့ဒီပုဂ္ဂိုလ်လွယ်ရမယ်မွေးမြူဖို့လွယ်ရမယ်ကျွေးမွေးဖို့စောင့်ရှောက်ဖို့လွယ်ရမယ်ကျွေးမွေးခြင်းစောင့်ရှောက်ခြင်းမလွယ်ရင်တရားရဖို့ခက်တယ်။မရောင်ရဲ့မတင်းသေးရင်တရားရဖို့ခက်တယ်။ဟုတ်လား။မှန်ပါဗျာ။ရောင်ရဲ့တင်းတိမ်နေမှာတရားနဲ့နေတယ်။နောက်တကမွေးမြူလွယ်မှလည်းပဲတရားနေတယ်။မွေးမြူခက်ရင်တရားဝေးတယ်။ခလေးလေးတွေများကြီးစားမှာတို့ပေးတာအိမ်မှာမွေးထား။ဘာနဲ့မိုးတော့အလေးရောက်ကားတဲ့ဤအဲ့ဆိုငိုပြီးတော့ထလာတယ်မဟုတ်လား။မှန်ပါဗျာငိုပြီးတော့တလာကော်ပြီးဖြော်တိုက်လိုက်တချို့ကလေးညင်သွားတယ်မပြီးဘူးတချို့ကလေးကကော်ပြီးဖြော်တိုက်နေမရသေးဘူးမုတ်ဝဲပေးဦးမမုတ်ဝဲပေးရမပြီးသေးဘူးသူးနေတာပဲဓမင်းကျွေဦးမဓမင်းကျွေမပြီးသေးဘူးဈေးခေါ်သွားဦးမဈေးခေါ်သွားလို့လည်းမပြီးသေးဘူးသူးသေးတာပဲရုပ်ရှင်ဦးနဲ့ပို့လိုက်ဦးမပြီးရောအလို့ကိုမကြနိုင်ဘူးဒီကလေးဟုတ်လားမှန်ပါဗျာမွေးမြူရခက်လိုက်တာအဲ့ဒီလိုပဲကလေးလေးတယောက်လိုပဲဒီဟာပြိမကြည်နာဟိုဟာပြိဥမဟိုဟာပြိမကြည်နာနောက်တော့ပြုလူကျင်သေးတယ်ဟိုဟာပြိလည်းမကြည်နာဒီဟာပြိလည်းမကြည်နာအမျိုးမျိုးဒကြီးကြီးနဲ့ခုွက်နေတဲ့ပုဂ္ဂိုလ်ဟာဒုဗ္ဗရမွေးမြူခက်တဲ့ပုဂ္ဂိုလ်ခေါ်တဲ့လူပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်မှန်ပါဟုတ်လားအဲ့ဒါအဲ့ဒါအရသေးကတော့ဖဲနေပြောလေဒီဘုန်းကြီးတဲ့ကြီးထူတယ်ဒုဗ္ဗရနော်မှန်ပါမလွယ်ဘူးဘုရားတို့ပရိသတ်များမတော်ကလည်းជីထူစားเสียလည်းជីထူနေเสียလည်းជីထူတရားပွဲလည်းជីထူပါညာတကားလည်းအမျိုးမျိုးဘယ်လိုလုပ်ပြီးလို့မှမကြည်နဲ့နိုင်ရင်ဒုဗ္ဗရာဘာပဲဖြစ်ဖြစ်အရာရာအစဉ်ပြေကျင်နဲ့နေဒုပိသသုဘရခေါ်ရတဲ့နော်မှန်ပါဗျာဒါကြောင့်ဒုဗ္ဗရောသုဘရောနှလုံးမှာတရားအတုံးမဲ့ယောဂီပုဂ္ဂိုလ်အနေနဲ့ဆိုရင်သူဘယ်ရောဇာအသင်မွေးတဲ့နေရာမှာလွယ်ကူရမေသူဘရပုဂ္ဂိုလ်သာဓုသဘောဇာသူဘရောဇာအပါကိသောဇာအပါကိသောဇာအမှုကိသာလေးပဲနေရမယ်အပါကိသောဇာအမှုကိသာနေပြီလေအသဖြစ်ရမယ်အပါကိသာတဲ့ဒုဗိဒဘာပါလဲအပါကိသာပါဗျာသူကိုပြောင်းညာပြန်တော့ဘဟုကိသာတဲ့ဘာတဲ့တော့ဘဟုကိသာပါဗျာတရားအထုတ်တဲ့ပုဂ္ဂိုလ်ဆိုတာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်အပကိစ္စကိစ္စနဲ့ရမယ်နော်သာသင်တဲ့ပုဂ္ဂိုလ်သာဆိုတဲ့ကိစ္စတခုပဲဥတည်ရမယ်မှန်ပါဗျာတရားဟောပုဂ္ဂိုလ်တရားအလုတ်ဆိုတာပဲဥတည်တရားပြပုဂ္ဂိုလ်တရားပဲဥတည်ယောဂီပုဂ္ဂိုလ်ကမ္မထမ်းကြောင့်ဥတည်ကျဲနော်မှန်ပါဗျာဘန္ဓဒူရပုဂ္ဂိုလ်ကစာချရာကပထမကိစ္စဥတည်ကျဲဝိပဿနာဒုရပုဂ္ဂိုလ်အနေနဲ့တရားဟောတရားပြတရားအထုတ်ဆိုတာကပဋ္ဌာနာကိစ္စဥတည်ချက်ပါပဋ္ဌာနာကိစ္စတွေအပါဒအပဋ္ဌာနာအရေးမကြီးတဲ့ကိစ္စတွေကိုဟိုဟာလေးလည်းငါပါသေးတယ်ဒီဟာလေးလည်းငါပါသေးတယ်ဟိုနေရာလည်းငါပါသေးတယ်ဒီနေရာလည်းငါပါသေးတယ်နေရာတကာအကုန်လျှောက်ပါနေလို့ပိသပဋ္ဌာနာကိစ္စတွေပြက်ကုန်ပြီနော်မှန်ပါဗျာအဲကိစ္စညာတဲ့အကြောင်းကိုတော့ဒုဗိဒစကားဘုံတောင်ရှိမို့လားမှန်ပါဗျာအလုံမရှိကြောင်ရီချိုးတယ်ဟမ်အလုံမရှိကြောင်လေးတွေဖန်သန်းရှာရီချိုးဒါပဲအလုံလုံးနေတော့ဘယ်နဲ့လို့ဇာတင်ဇာကြတရားဟောဖြစ်ဦးမလဲမှန်ပါဗျာမဖြစ်ဘူးဘုန်းကြီးတို့ပြည်တော်အဲ့ဒါတွေကုန်ဖဲထားပဋ္ဌာနာကိစ္စကိုအဓိကထားပြီးတော့အလုံလုံး
မိမိရဲ့ဗရဏလုံးကဖေတာကိစ္စအသီးလေးတွေဟွာလေးချောက်လို့ဒီဟာလေးချောက်လို့သစ်ပင်လေးသွားဆိုင်ဘာလေးလို့တကားလဲအာဥသာဟူရွှေဒီဥသာဒီရွှေအလကားနေသပွဲကဟူရွှေလိုက်ဘီလူကဟူနီယာရွှေလိုက်ဖရဘယ်နဲ့မတော်သေးဘူးဟူရွှေလိုက်ဒီရွှေလိုက်ဟုတ်လားအဲဒီလိုကိစ္စတွေချောက်များနေလို့ဘောကြီးတို့စာပေကဘာပြောတော့ဆိုလို့ရှိရင်ဘာသာရမတာကိစ္စရမတာသင်္ကန်နိကရမတာနေဒါရမတာဘာသာရမတာသက္ကတပြောပြောနေရတာမှာပြောတတ်တဲ့ပုဂ္ဂိုလ်ဘာသာရမတဲ့ဘာသာရမတို့ပြေးလိုက်လူတွေနဲ့စုယုံစုယုံနဲ့ထိုင်ပြီးတော့တသောသောပြောနေရပြောနေရင်အပကိစ္စလားဘဟုကိစ္စလားဘဟုကိစ္စပါဗျာမထာနောတို့ပြေးလားဘဟုကိစ္စဆိုတာတပြောပြောနဲ့လာသမျှလူဧကခံထိုင်ပြောနေရင်ဘဟုကိစ္စမိမိကိစ္စတွေအဲ့ဒါကိုလူပြည့်စည်တတ်တယ်မှန်ပါဗျာအဘကိသောသာကိစ္စနဲ့ရမယ်လာသမျှလူဧကခံပြီးတော့တသောသောနဲ့အညောင်းခံတဏီကိုတိုင်ပြီးတော့ပြောခြင်းဟာလည်းပဲဘဟုကိစ္စသမားလို့မှတ်လေနောက်တကဘသရမတာသင်္ကနိကရမတာတဲ့သင်္ကနိကရမတဆိုတာကအပေါင်းတွေအဖော်တွေဆွေတွေမျိုးတွေတပည့်တွေတက္ကရီတက္ကမတွေကြီးညိုပါတဲ့ဆိုတဲ့ပုဂ္ဂိုလ်တွေနဲ့တသောသောနေရာမှာပြောတယ်ဆိုရင်သင်္ကနိကရမတခေါ်တယ်လူများစုကြီးနဲ့တသောသောနေရာမှာပြောဆိုရင်သင်္ကနိကရမကိစ္စမများဘူးလားများပါဗျာအဲ့ဒါကိစ္စများဘူးတော့ဘုန်းကြီးတို့ဓာတုခန္ဓာမှာသုတ်တဲကကောက်တူချက်ကလေးပြောစမ်းမရစေလူထဲတဲ့ပုဂ္ဂိုလ်တွေအဲ့ဒါဟာမှန်ပါဗျာဘာထဲတာလဲလူထဲတာပါဗျာလူထဲပြီဆိုရင်ဒုက္ခိတေသူဒုက္ခိတောဒုက္ခိတေသူဒုက္ခိတောဩပာနေသူကိစ္စကရဏီယေသူတေသူယောကံအာပိသတိဒုက္ခိတေသူမိမိထဲတာတဲ့လူတွေကချမ်းသာကြကြလို့ရှိရင်ဒုက္ခိတောအသေးခံတဲ့သူပုဂ္ဂိုလ်လည်းရိုး၍ချမ်းသာသည်ဟောတိဖြစ်ပြန်တော့၏ကိုယ်နဲ့ရောနေတဲ့ပုဂ္ဂိုလ်တွေချမ်းသာရင်ကိုယ်လည်းရောရွေရောရွေချမ်းသာသွားတယ်ဒုက္ခိတေသူမိမိရောတော့ဆက်ဆံနေတဲ့တပည့်တရားတော်မှတွေဆင်းရဲပြန်တော့လည်းပဲဒုက္ခိရောမိမိပါရောရွေရောရွေဆင်းရဲခံရသည်ဟောဒီဖြစ်၏ဟုတ်လားမှန်ပါဘုပ္ပနေသူကိစ္စကရဏီယေသူတေသူတို့တပည့်တရားတော်မှတို့ရဲ့ဓမ္မကိစ္စေသူပြုဝါကိစ္စတွေဟာဥပ္ပနေဖြစ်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 ပေါ်၍ပေါ်၍လာခဲ့ပြန်ရင်တေသူတို့တက္ကရကမတွေထံကပေါ်ပေါက်လာတဲ့ကိစ္စတို့၌ယောဂံအရှင်ဘုရားပါမဖြစ်မယ်ဆိုလိုလိုက်ပြီးတော့အာထုရပါတယ်ဆိုတဲ့အဖြစ်သောအာပိသတိရောက်ခံရလေတော့ဤကြည်လိုက်မြုပ်တာနော်အသေးခံရသဖြင့်ဒုပိသာမြုပ်သွားတယ်ဘယ်နဲ့မြုပ်ဆိုတော့အပေါင်းအဖော်တွေမြုပ်တာမှန်ကိစ္စများပြီမို့လားရှင်ဘုရားကဘယ်နေရာဘယ်နေရာပေါက်ရောက်တယ်ဘုရားဒါလေးတော့ကတ်ဆန်းပြသည်လုပြီးပါအုံးနဲ့အမလေးတေသူယောဂံအာပိစရိတဲ့ကြောက်เสียကောင်းတယ်တို့ဘေးသားကြီးနော်မှန်ပါဗျာဗဒနာအလုံးတည်ပြတ်တတ်တယ်ဒါရဘုံတော်ချုပ်ပါသိရင်ဘုရားရှင်ကအပါကိစောအဲ့ဒီလိုကိစ္စတွေကိုလည်းနေနိုင်အောင်ကြိုးစားရမယ်တော်တဲ့သွားမဲ့ကုတော်တွေသေတမ်းပြီးနေတာဟုတ်လားเออพญาศรีโกรอมญาต้อยောက်นี่แม่โกรอมญาผู้ดีโลเส้นนั้นนี่ปี้นี่တော့โดติยานาปริตก็เลยญาสว่าพญาศรีโกรอมญาจีโดแลดีเน้นเส้นนั้นไปเกเรอายุอยู่ทาจาเปียเนาะครับพญาบาตารมตะสกาเปาะยาราเปาะมุ่ยเรเตกนิการมตะอป้องอภอริมาเปาะมุ่ยเรกฤษากัมมารมตะကိစ္စအသေးအဖွာကလေးတွေမှာပျော်မွေ့တယ်အသေးအဖွဲကိစ္စကလေးတွေတဲပျော်တယ်ခုနကပျော်ပြီပြီကန္ဓာဒူရဝိပဿနာဒူရကလွဲ့ဒီဒီရက်ကြီးရွာကြီးတန်းကြီးပြည်ကြီးဟိုအကြီးဒီအကြီးဘာမှလုံးပြန်မရှိရင်ဒီနာကသပွဲဟိုရွှေဟိုကလတိုင်ဒီရွှေဟုတ်လားမှန်အဲဒီလိုအသေးအဖွာကိစ္စလေးတွေပျော်တာကိုကမ္မာရာမတာခေါ်တဲ့ပေါ်ပြီးတော့ခဲ့သွားတာကတော့ဒုဗေဒာရေးဗေရီဟောခြင်းစီကူခြင်းနှတ်ဟောခြင်းပေါ့အဲ့ဓာရီလျှောက်ပြောရင်ကမ္မရာမတာခေါ်တယ်နော်မှန်ပါဗျာနောက်တစ်ခါနိဒ္ဓါရာမတာတဲ့တာပဲနှစ်ချက်ပြောနေတယ်လေကိုဩဒုဗေဒာကလုတ်တယ်သူတို့ကသုံးချက်လေးချက်
လေးကျတို့ပေးတာကိုဟာကိုပြထုတ်ဆိုသူတို့ပဲတို့ပေးတာတော့အာကြည့်ပြတဲခေါင်းတို့ပေးတာနော်ဘာသာရမတာသကားပြောရမှာပြောမွေးတဲ့အဖြစ်သင်္ကနိကရမတာအပေါင်းအဖို့တွေမှာပြောမွေးတဲ့အဖြစ်နောက်တကကမ္မရမတာအသေးအဖွေကိစ္စကလေးတွေကိုပဒနာထားပြောမွေးတဲ့အဖြစ်နေတာရမတာအိနေရတာကိုပျော်မွေးတဲ့အဖြစ်ဘယ်နဲ့ဖြစ်တော့ရှင်းပါဗျာအဲ့ဒီ၄ချက်ကိုမပျော်ရဘူးနော်မှန်ပါဗျာအိနေရတာမှတဲပျော်တဲ့ကြိုးကြီးတလွန့်လွန့်နဲ့ကြောမှာဒစိတ်ဖြာရန်နှိမ့်ဖို့ဆိုပြီးတော့ရေးကတော့စာစတော်ကြီးတွေရေးမှန်ပါဗျာတခါတဲ့ကြိုးကြီးဆင်းပြီးတော့အိလိုက်တာထားလေလာရောတင်းနေကုန်ကြောစင်တာတဲ့ကြောမှာဖြာဒစိတ်ကြီးနှိမ့်ပြီးတော့လွတ်လိုက်တယ်အဲ့ဒါနေဓာရမတာသမားကြော့ဖြာရခြင်းအောင်မအိပ်ရဘူးတို့မိသားဟုတ်ပါအေး3မိနစ်15မိနစ်မင်းရတော့ရပေါ့အဲခုတော့ပဲဟုတ်လေနေခင်းတကားတဲ့စားပြီးကလေးကအိလိုက်တဲ့ပြေးချင်းကြော့ဖြာရကိုထင်းလာတာပဲညနေသောမှအင်းအဲ့နဲ့ခါကြီးလိမ့်ပြီးတော့ထွက်လာတယ်နေဓာရမတာခေါ်အဲ့ဒါတောင်အိပ်ရမဝသိဘူးစောစောအိမ်မှာညမကြီးကောင်းတယ်ရှင်းနိုင်လောက်တဲ့ကာရမိဖိတ်ပြီးတော့ဝင်သွားတယ်တဲ့နေ့6နာရီအိမ်မှာဆရာဝန်တွေကအေးအေးဝတယ်လို့ပြောတယ်သောသောတလို့မဖြစ်ဘူး7နာရီလောက်မှထလာတယ်ပြီးရောနေဓာရမတာကမှဘယ်လုံငန်းနေအခုပြက်ကြရောဘောလားမှန်ပါဗျာဆရာဝန်တွေကပြောတာကတနေ့ဘယ်လောက်အိမ်မှာလဲ6နာရီလောက်မှဆိုသလားမသိပါဘူး6နာရီလား7နာရီလားအဲ့ဒါဆရာဝန်နေ7နာရီဟောဗုဒ္ဓနီးကဒုတိယနာဖေးသားဗျာညင်300တယံအိယာရင်ပြီးရော၄နာရီလောက်အိပ်ရရင်ပြည့်စုံတယ်မှန်ပါဗုဒ္ဓနီးက၄နာရီပဲအိပ်တယ်၄နာရီတောင်မှမအိပ်ဘဲနဲ့နေရောညပါထိုင်ပြီးတော့နေတဲ့ကိုတော်ကြီးတွေအများကြီးရှိသေးမှန်ပါဘုံဘုံလဲကျမ်းမာရေးပြက်ပြီးတော့မသေးပါဘူးဗျာဒါကြောင့်ဒုဗိသကဆရာဝန်ရဲ့ဩဝါဒနဲ့ဆင်ခြင်ပြီးပြီးတော့နေကြီးအိပ်မနေရနဲ့ဩဗုဒ္ဓနီးလဲကြည်လဲအောင်ဗုဒ္ဓဘာသာညပြီးပြီနော်မှန်ပါဗျာနေတာရာမတာမလုတ်ပါနဲ့ညသန္နနာကြီးကျော်တချိလောက်ကနေအိတ်တို့ဘေးသာ၄နာရီလောက်အိတ်ရထရင်တို့ဘေးသာ၃နာရီသာလောက်အိတ်ရတာပေါ့သန္နနာကြီးလောက်ကနေအိလိဆန်းအယူရတချိဆို၃နာရီရတယ်နှစ်ချက်ဆို၂နာရီရတယ်၃ချက်ဆိုတော့၃နာရီရတယ်၄နာရီအာယုန်တက်ထားလိုက်စမ်း၄နာရီမအိပ်ရဘူးလားအိပ်ရပါဗျာညသာကောင်၁၂နာရီကအိပ်၄နာရီအိပ်ရကထတို့ဘိသားများအေးရွာရနော်၄နာရီမထနဲ့၄နာရီခွဲဒါတဲ့တို့ဘိသားမပူနဲ့အေးသိပင်မန်းလုံးအကြီးတော့နေ့စဉ်ရက်စဲသိအလုတ်တွေပင်မန်းပါတယ်ဆိုရင်၅နာရီထတို့ဘိသား၅နာရီလောက်အိပ်ရင်ဝပါစေဗျာဒါယောနိဒာရမတာအိမ်မှာပြောမွေးတဲ့ပုဂ္ဂိုလ်သေကဏိကာရမတာအပေါင်းအသင်းအချမ်းရံပိဿပြောမွေးတဲ့ပုဂ္ဂိုလ်ကာမရမတာအသေးအဖွာကိစ္စကလေးတွေမှာဟိုနေရာတောက်တောက်တောက်တော့ဒီနေရာကြီးရောက်ရခတ်ပြီးတော့ပြောမွေးတဲ့ပုဂ္ဂိုလ်ဘသာရမတာသက်ကပြောနေရမှပြောမွေးတဲ့ပုဂ္ဂိုလ်ဟုတ်လားအဲ့ဒီကိစ္စတွေနဲ့များနေရင်ဒီပုဂ္ဂိုလ်ကဘဟုကိစ္စပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်ပါလဲဘဟုကိစ္စပုဂ္ဂိုလ်ပါဗျာဘဟုကိစ္စပုဂ္ဂိုလ်ဆိုတာတို့မိသားနဲ့တန်တန်းညီသက်လာသောဗဒံနိဗ္ဗာန်ကိုအဘိဓမ္မိစအာယုန်ယူပြီးထွန်းပေါက်သိမြင်၍မဖြစ်နိုင်ဘူးအဘကိစ္စသောအဲ့ဒီကိစ္စတွေနေပါတယ်ဆိုတဲ့ပုဂ္ဂိုလ်မှသာလျှင်ဗန္တဉ္စီသက်လသောသောဗဒံအသင်အတ္တနိဗ္ဗာန်ပါရမတ်ကိုအဘိဓမ္မေသာဉာဏ်ဖြင့်ပေါက်တွင်သိမြင်သည်အသဘွေရာဖြစ်နိုင်ရ၏ကိစ္စနေမှနိဗ္ဗာန်ကိုပေါက်တွင်သိမယ်အဘကိစ္စဖြစ်အောင်ကြိုးစားနော်မှန်ပါဗျာအဘကိစ္စသာသံလဟုကဝုဒိသံလဟုကဝုဒိပေါ်ပါတဲ့အဖြစ်ရှိသည်အသဘွေရာဖြစ်ရမယ်ပေါ်ပါတဲ့အဖြစ်မျိုးရှိရမယ်။တန်လဟုကဟုတ်ဒီပေါ်ပါတဲ့သဘောရအောင်ကြိုးစား။နှဲ့များကောင်းဝင်ပြန်ရင်ဝန်ထုတ်ဝန်ဖို့ပါများပါသွားသေး။
ပြန်ရင်တဲ့အချိန်ထပြန်လေးနယ်ပဲပြည့်ပြန်တန်းထပ်နယ်ပဲပြည့်ပြည့်တိုင်းနဲ့ဆိုပြုံးနဲ့ထပြန်နေနေမို့လားမှန်ပါဗျာဘောပန်းလိုက်ပုံသပ္ပတ္တဘာရောဝါသူတို့မှာဝန်တော့ဝန်ဖို့ဆိုလို့အတောင်မဲပါမှန်ပါဗျာငှက်များသည်ဝန်တော့ဝန်ဖို့ဆိုရင်အတောင်သာလင်ရှိတယ်လို့ပဲတို့တရားနာပြည့်သာဘာသူတော်ကောင်းတို့လည်းပဲအရေးကြုံလို့ပြုံးနဲ့ကိစ္စတခုနဲ့တနေရာသွားကြဆိုလာကြဆိုဟိဆိုရင
ပေါ်ပါတဲ့သဘောရှိရမယ်မဟုတ်လားမှန်ပါဗျာခါကြီးထွက်ကြဆိုဟေးဆိုတာနဲ့တပြိုင်တည်းသူ့ဆောင်ငါဆောင်ခေါဏနာကြီးသွားကြဆိုဟေးဆိုမဟုတ်ဘူးရှင်းနိုင်လောက်မှသွားဖြစ်တယ်မှန်ပါဒါကြောင့်မလို့ဘုန်းကြီးတို့ကခါကြီးထွက်မယ်ညာလူအများကြီးနဲ့တင်းမသွားချင်ဘယ်ဆောင်လိုက်ရတဲ့ဖြည့်ချင်းမောဒကတစည်းနောက်ကကပိယတရားနှစ်ယောက်တော့ပြီဒါသွားကြဆိုအဲကား3စီး4စီးဆိုရင်ပြီးရောအဲ့ဒါဟူကားဆောင်ဒီကားဆောင်ဟူကားကဘာဖြစ်ပြန်ပြီဓာတ်စီကမရှိပြန်ဘူးထွဲကန်ဒီကမှလေမထိုးရသေးဘူးတဲ့အမှန်လေဘုန်းကြီးတင်ပြီးတော့မှုန့်နေလိုက်တဲ့ဖြစ်ချင်းတကားတဲ့ဟုတ်လားဒီထိုးဆိုင်ရောဓာတ်စီဆိုင်ရောဒီဘုန်းကြီးအကုန်ကိုရောက်တာဒါကြောင့်မို့လို့တန်လဟုကဟုတ်ဒီတဲ့ပေါ်ပါတဲ့သဘောအကုန်လုံးအစဉ်နဲ့မြုံကနဲ့သွားနေရမယ်ဝန္တော့ဝန်ဘိုးဆိုလို့တို့ပရိသလက်တဆွဲဟုတ်လားလုံလောက်ရမယ်အဲဘုန်းကြီးတို့ဆိုလို့ရှိရင်သင်္ကန်းနှစ်စုံရတရားဟောတစ်စုံချွေးတွေဆိုတယ်ပလင်မောကအစင်းလဲဖို့တစ်စုံစင်းနဲ့ပါတော့ပြီချုံစရာအနေနဲ့ချုံတွေတစ်ခုပါသွားသင်္ကန်းနှစ်စုံနဲ့ချုံတွေတစ်ခုပြီးရတာပဲအဲတို့တကကြီးတွေတော့ဘာပြောကောင်းလဲအင်ကြီးတွေပစိုးအကုန်ထည့်လာတာစတိုးဆိုင်ဖွင့်လို့ရတယ်ရောက်တဲ့နေရာမှာဒါကမကြီးတွေသားတော်ဆိုသေးလက်တွေကလက်ပွေအိတ်ထဲကြည့်ဟုတ်လားဘာတွေပါတယ်ဆိုတာကိုသိတယ်ဟဲ့လားအဲ့ဒါဘလူဥစ္စာပါဖွင့်ကြည့်ထားလို့မဟုတ်ဘူးရေထားပေါ်မှာဒကမကြီးတယောက်အရကလည်းအိတ်ကြီးလွတ်ကြတော့တာမျိုးဆိုအိတ်ကလည်းကိုရှိပွေထွက်သွားတာဟာသုံရောခေါက်ဒီရောဂလနေရောခွားရောအဲ့ဒီပါတယ်ကိုသုံးနေတာပဲပြီးရောခရီးထွက်မယ်ဆိုသူတို့ပြီးဘူးပြီးဘူးတို့ပေးလိုက်နော်အဲသုံရောသုံရောရောက်မျိုးစုံအဲ့ဒါအဆုံးပါတယ်အဲ့ဒီထက်မနော်ဗလာစတိအတုတွေကလည်းသုံးနေတာပဲတခါတည်းမျက်လုံးမှာတက်ဖို့လို့မျက်ခုံးမှာတက်ဖို့လို့သွားကြတဲ့ချိတ်ဖို့လို့နေရွက်ချိတ်ဖို့လို့ခေါင်းချိတ်ဖို့လို့ပြေလို့အဲ့ဒီအိတ်ထဲအကုန်ထည့်လာတော့သူတို့ပိတ်ခရာအဲ့ဒီအဲ့ဒါကဒါကြောင့်ဒုတိယနာပရိသေမြခန္ဓာကိုဒီကိုလုံးလဲရှုပ်လို့ပွေလို့လက်ကလည်းပဲအဲ့ဒီပရိခေယမပိုင်းမပြီးဘူးအဲအဝိဇ္ဇာထဲ့တဲ့အိတ်ကြီးလဲဥမလားပြီးရောပြီးရောခရီးထွက်မယ်ကြံတကားတဲ့သူတို့သာပါရင်သွားလို့ကိုဖြစ်နိုင်အဲဒါကြောင့်သံလဟုကဟုတ်ဒီတကားတွေလည်းပဲခရီးသွားမယ်ဆိုရင်ပေါ်ပါရမယ်ဒါခရီးထွက်တာတခုတည်းကိုနဲ့သက်တည်းရဲ့သက်ဆိုင်နေလို့ပြောနေတာပါဒါတယ်မဟုတ်ပါဘူးအိမ်မှာနေရင်လည်းပဲအဲ့လိုဝန်စီစလဲတွေနေပြီးတော့ပေါ်ပါတဲ့သဘောရှိရမယ်နော်မှန်ပါဗျာပစ္စည်းတွေပလီဘောဓာတွေဘီဒိုတွေတကာတဲ့သစ်တာတွေဓပုံကြီးဓပုံကြီးနဲ့ဆိုရင်သွားရလာရမလွယ်ဘူးဟုတ်လားမှန်ပါဗျာအဲဘုန်းကြီးတို့ဇာတော်တော်ကကမ္မထံပြပြီးတော့ရိပ်သာဖွင့်နေတဲ့ဇာတော်ကြီးတော်ကိုပြောဘူးတယ်ဇာတော်တော်ကပရိယတ်တိဇာတော်ဇာတော်တော်ကပฏิပတ်တိဇာတော်ပฏิပတ်ဆရာတော်ရဲ့အကြောင်းကိုပရိယဆရာတော်ကသွားတယ်ဟောဒီရန်ကုန်မှာပါပဲဘာတော့ဘာဖြစ်တုံဆိုတော့ပရိယဆရာတော်ရဲ့အကြောင်းဂဒင်အောက်မှာသစ်တာတွေကထပ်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 ပြီးတော့ထားလိုက်တာဂဒင်ကိုထိနေတယ်အဲ့တော့ပရိယတိဆရာတော်ကလှမ်းကြည့်ပြီးတော့ပြောဆရာတော်ဆရာတော်ဂဒင်အောက်မှာသစ်တာတွေထပ်ထပ်နေတာပဲဘာ ड़ी လဲတဲ့မွေးတယ်ကိုရောနဲ့ကြမ်းကြမ်းဖမ်းမှာဘာလို့လို့ရောက်မင်းနေရလဲသူများသိတာဘာတွေပဲထဲ့ထဲ့ပေါ့မမတန်းဆရာတော်ကပြန်ပြောတတိတော်တို့သာသမာပိသမာကတော့ဖရာသစ်တာလေးဂရင်အောင်တလုံးအခွန်မရှိတယ်အရှင်ဘုရားတို့ပရိယတ်တိကြောင့်တည်းကြီးပฏิပကမ္မထန်တည်းကြီးကြီးလဲတော့ဂရင်အောင်သစ်တာကြီးတွေကိုပြည့်နေတာပဲအရှင်ဘုရားကမ္မထန်ဆိုင်ပုံတဲ့အဲ့ဒီသစ်တာကြီးတွေနဲ့ကြည့်ရတာအမြင်မတော်ဆင်တော်နဲ့ခလောက်ဖရာတဲ့ပြောပြခဲ့တို့ပြလိုက်အဲ့ဒီဆရာတော်ကြီးတို့ကဲသူပြောတာကလေးအကြောင်းဘုန်းကြီးကဒုသရောရဲ့တတိတပါးထံကပြန်ပြီးတော့ဒီသတင်းကိုရအဲ့ဒါနဲ့ဩဒုသရောဆုံးမတာမှန်ပြီလေသံလဟုကဟုတ်ဒီပေါ့ပါတဲ့သဘောမရှိဘူး
one do one body, Yala Yi. No? Hey, Dio, do be that. Four bodies of all she am, me. One do one bow, nay, am, eh. Hobra. Hey, Dio, Molo, than look out, the four bodies of all she did, as I see, am, eh. Do but all. Bandu the Rosa, the Rosa, Abagi, the Lan Huga, Odi, Banding the Riosa, Banding the Riosa, and in the Indonesia, the other Boya, Piamet, Indonesia, Lenin, the Yam, and Nazinana, Leagu, the Indonesia, Chopa, Ning, the Yam, the Dipin and Abanet, Indonesia, Yam, Eri Bogu, Muma, Babin, and a day, Yam, Bogolo Kova, Banding the Riosa. Tanu the Rosa, the Rosa, Abagizosa, Tanu Gauri, Tan in the Yosa, Niba goza Abagabo, Niba goza, Yinjede, Dina, Shidri, Abati, Amen, Yinjede, Dina, Shi, Amen, Yinjede, Dina, Zuda, Yunango, Dina, Dina, Yunan, Naya, Abi, Abi, Pau, Twin, Dina, Nanga, Dina, Nibeka, Dina, Kore. No, yes, he go taining yam and now go taining yam and planting the ria. Say go taining yam and planting the ria. Nebega, you nine eleven, about 20 million and yamping as yamme. How about that? Never goes up, planting the yosa. Never goes up, abagabo, gulizo, and anukido. Abagabo. Kayagan was egan, my yang and the Majang Dandiri Ada Bawiya Piamem. Koamuya no Amuya, my yang and Yababu. Say Amuya, my yang and Yababu. No? Aba Gabba Zuraga, go no say, Majang Danda. Kulimo and Nandu Gido. Kulibu and you, a chan, a young buddy that the Vita Garagama, now like Buji do ya upon night. Anadu Gidosa, Dwe Dan Yika Shem Kim Dili Ada Bawiya Tiyame Kuli Dwa Nanu Gidore, the Vida Gadama, Riyama Dwe Dan Yika Shem Kiyame Dwe Dan Yin Kisura, Medane Dwe Daro Dubai Da Shizagaune Medane Nera, Karunane Nera, Shizagambade ลายอ้นเซนเนี่ยไอ้ตัวไอ้ตาเนี่ยเดี่ยวเนี่ยเดี่ยวหนีดะโลหนีดาမျိုးတော့မရှိသင့်ဘူးဒါကိုညွှန်ပါတယ်ဗျာမှန်ပါဗျာကိုလေးတော်ကနာနုကြီးတော်အချမ်းရံပရိသတ်တည်းရေပေါ်မှာအင်းဒီသူလူတွေညီွေညီွေတွယ်ွေတွယ်ွေနေသလိုညီတွယ်တဲ့သဘောမှာခင်ရမယ်ဘုနေကကိုလိုငါရတော့ကြောင့်ကပြန်ထွက်တော့ရွာတောင်တုံမဆဲဘူးမဟုတ်လား နှုတ်မဆက်လို့အပြစ်မတင်နဲ့ကုလေသောနန္ဒုဂိတောပါဠိတော်နဲ့အညီကျင့်တာကျင့်ကောင်းတယ်နော်မှန်ပါဗျာအဲ့ဒါတို့နှုတ်မဆက်ကောင်းလားတို့နေမကောင်းတာမမေးကောင်းလားအပြစ်မတင်နဲ့မှန်ပါခရီးထွက်သွားလို့ဇာတော်သံဃာတော်များနှုတ်မဆက်ကျေးဇူးသာတင်မှန်ပါဩကုလေသောနန္ဒုဂိတောဒီပါဠိတော်နဲ့အညီကျင့်တော်မူကြပါပြီတဲ့ကြီးညိုတတ်ရမယ်နော်မှန်ပါဗျာအဲကျေးဇူးလာပြီးတော့ပြီးသားရေမိလေးလောင်လုံးမှာအိမ်လာမွေးဖို့မရဘူးတဲ့မလုံနဲ့ဟုတ်လားမှန်ပါအဲဘုန်းကြီးတို့ငယ်ငယ်တုန်းကတခါပြစ်တင်ခံရဘူးတဲ့ဖတ်သပါလာရက်ွက်ပြီးလောင်တုန်းကအဲဘုန်းကြီးတို့တပည့်တကာဓမ္မတွေအဲ့ဒီတုန်းကရှိတယ်သာသနာဘုရားတဝါနဝါဆိုတော့ယဟန်ငယ်ဘုရားတပည့်တကာဘာနဲ့ပေါင်းသိမ်းတာကုလို့လည်းပဲမယဉ်ကျေးသေးတော့တမျိုးပေါ်ဗျာပေါင်းသိမ်းပုံကမှန်ပါအိမ
တကြတယ်အဲ့ဒီကိုယ်တော်ကြီးကဘုန်းကြီးတို့ကတော့မိငိမ့်လို့နေသားကြမှာရောက်သွားတော့အဲ့ဒီဒကာကြီးဒကာကြီးတွေကသိတ်ဆိုးကိုတော်တို့များမီးလောင်လို့တော့လာသပေးဖို့မရဘူးတဲ့ကဲသံဃာတရဏကိစ္စမိကလည်းဒုဗိဒရဲ့အဲ့ဒီလိုဖြစ်တယ်နော်ပါဗျာအဲ့ဒီလိုဆိုတော့လေဒုဗိဒရဲ့သံဃာတရဏကိစ္စပြီးဘယ်ဟန်ကြတော့မလဲမီးလောင်တဲ့အခါလာသပေးဖို့လို့နေမကောင်းတဲ့အခါလာမေးဖို့ရလာမေးဖို့အဲ့လာမေးဖို့အာကူတာတို့ကိစ္စပြီးတော့မလုံနဲ့မှန်ပါဗျာအပကဘောကုလေသဝနန္ဒုဂိတောကုလေသူအမျိုးတကားတကမတို့ရဲ့ဘောမနန္ဒုဂိတောခေဟတိတပေမလို့ခေါ်တဲ့အိနေသူလူတကားတကမတွေချစ်ခင်းတဲ့တန်ရောစင်မျိုးနဲ့ညှိတွေ့ခြင်းမှလည်းကင်းသည်အသဘဝိယဖြစ်အောင်ကြိုးစားရမယ်
ကိုယ်တွေတော့နားတွေကြီးတော့ဒကာတော်မှမညစ်ရဘူးနော်မှန်ပါဒီတော့ယခုဘုန်းကြီးဆိုခဲ့တာအလုံးအချက်ပေါင်းဘယ်နဲ့ချက်ရပါလဲလို့မမေးပါဘူးတို့ပေးသားလို့မမေးဘူးမမေးဘူးတို့ပေးသားလားသူတို့ကတော်တော်လန့်သွားတာမေးသားပေးလိုက်မလားလို့မမေးဘူးမမေးဘူး မမေးဘူးဆိုမှတော်တော်သူတို့ရင်နဲ့အလုံးကြပါဟုတ်လားမေးမြမေးလိုက်ရင်တော့ပြီးရောဆက်လေးချက်ရှိတယ်တို့ပိသားကြီးဘယ်နှချက်လဲ14ချက်ပါဗျာသက်ကိုးစားကနေစပြီးတော့အခုလေသွားနန်းသူကြီးတော့အမျိုးမညစ်ရဘူးဆိုတဲ့အထိ14ချက်ရှိတယ်မှန်ပါအဲ့ဒီတစ်ဆက်၄ခုသောကျင့်ဝဟာဖြစ်ရင်မေတ္တာပုပ္ပဘာကပฏิပဒါလို့ခေါ်တယ် မေတ္တာပုပ္ပဘာကပฏิပဒါတဲ့ဗါတယ်တော့မေတ္တာပုပ္ပဘာပฏิပဒါပါဗျာမေတ္တာကမ္မထံစီးပြမဲ့ပုဂ္ဂိုလ်များရှေ့ဥစွာလိုက်နာရန်ကျင့်ဝတ်တဲ့ဇလီပါမှန်ပါဗျာပြီးရောအဲ့ဒီဇလီပါမပြည့်စုံတော့မေတ္တာကမ္မထံစီးချမ်းဖို့လွယ်ပါဦးမလားမလွယ်ပါဗျာမလွယ်လို့လည်းပဲတို့ပေးတာမေတ္တာအကျိုးတွေမရတာပေါ့ဗျာ ပါဗျာရွတ်လိုက်တာပါဇက်ကိုအမြုပ်ထွက်အိမ်တိုင်းမေတ္တာသုတ်တွေမှုန်းနေတာပဲနော်မှန်ပါဗျာဘာကြောင့်အကျိုးမပြည့်တယ်လဲဆိုတော့အဲ့ဒီ14ချက်ကလုံးနေသကိုဗျာဟုတ်လားမှန်ပါဗျာဒါကြောင့်မေတ္တာရဲ့ပုဗ္ဗမဂ္ဂပฏิပဒါဒီ14ချက်ကိုကျင့်သုံးပြီးတော့မေတ္တာပွားရမယ်ခေါင်းကြီးတို့ယရဏသုတ်တံဟောတော့ငါလည်းဗုဒ္ဓဂုဏ်တော်တွေကိုအာနန္ဒမထေရကိသို့ဆင်ញံနှလုံးသွင်းရမယ်ပြ
ဘုရားအနန္တမတေသူများကဲ့သို့တတ္တဝါတွေကိုသဏ္ဍာန်နဲ့ကရုဏာကိုလည်းပွားထားရမယ်ဗုဒ္ဓဂုဏ်ဤအဝိဇ္ဇေတဝါဘုရားဂုဏ်ဤကိုဆင်ခြင်ခြင်းငါတည်းချက်ကာရုညာစေတံဥပါဒဘိတဝါသဏ္ဍာန်ရဲ့စိတ်ဖြစ်စီရေဇူရကတည်းချက်ယရဏသုတ်တံအထကရညွန့်နာကဗုဒ္ဓဂုဏ်တော်များကိုပါရမီစည်းဗုဒ္ဓကစပြီးတော့ဓမ္မစကြာဟောတဲ့အတိဆင်ခြင်ခြင်းဗုဒ္ဓနုတ္တိကတည်း ရှင်အာနန္ဒမထေရဝိသာလီပိကြီးကိုသန္နာခြင်းဆိုတဲ့ကရုဏာက2အဲ့ဒီပုပ္ပဘာကပရိပဒါရှိက2ခုထားယရဏသုတ်တံရွတ်ရတယ်မှန်ပါဗျာအဲ့ဒီ2ခုမရောက်တော့တကူးလည်းပဲမပေါ်ဘူးပေါ့တို့ဗေဒနော်မှန်ပါဗျာမေတ္တာပွားများတော့မယ်မေတ္တာသို့ရွတ်တော့မယ်ကြံမြန်တော့လည်းပဲဟောဒီပုပ္ပဘာကပရိပဒါဒီကို2လုံးသွင်းလိုက်သမ်းပါဩ